insei drama Sero Senti Locasina. Tu Jama, Jamai Lamati, Abiro, Tilo Swabi, Yoga, Yoga Haja, Tilo Krian and then in a Krian look at it, big in the Haja. Go pony the look at Homo Ludio Tiana. Arane Yoro, the Chopuni, a 6 good. Tama Vido, Gata, some Navani, Jan Laila Vigora. Rallied, big county, Rabiobism, Lunana Biobiama, Tilo Pony, Elo, Napala Bar. Tama the two of Magina Jam. Tilo Bayam Biole, he. You are my solution. Kurodu, Anava. You can talk that jet and look at that. But tomorrow, to Balu are it. Say that no. Maybe that no. But do it at no. Lure Balu in a Akunta of Lula. Era Piomala. Labiro. Kurorune, Shiki Burgurana. Kurora di Brigago, Never Yellow Heart, the Matria Panago, and I ran Miaunija. Just sing up, Pamalu down there. Pibidoma, Pamalu Tabidoma, Tamajaza, Pamalu Gamasre Hajaro. Naha, Pada is the gloomy material of ship foods for you. Are you like that? Put up like that. Like that be a Kajarama. Took the Majano, Pada Pamalu de Haja. Who's in the Sunajino? That's why I look and I look through a god book. You're the god. I never appear through a god book, never appear with the from my never appear in Jordan. I managed the Lucia. Always the other king. We don't want to cover up the other king. Then, Malu, no. No, not a car. Heaven to let us up. Counting. I did counting, you, skies are here. More coming in a Jordan. Mare ma bone va chela kaung in bone lue la sama chan sa no ari lo pyan pi do ma Myanmar English အပြီးတာမပြီးဘူးဘလောက်တော်တယ်ဆိုတာဒီလိုပြောမယ်နော်ဒီပြီးတော့ဘူးတော်နှစ်လို့ဇောင်ချမ်းပေါ်ဆိုတဲ့စကားလုံးကိုဒီတော့ဟာဇောင်ချမ်းဆိုတာဘာတော့ဒီတော့စဉ်းစားတယ်ဦးစင်းတို့သိလားသိဘူးဒါမှချက်ချင်းသိတော့တပည့်တော်မှာဒီဇောင်ညမ်းဟာဇောင်ညမ်းမင်းလည်းရှိတယ်ဇောင်ညမ်းကျင်လည်းရှိတယ်ကဲတပည့်တော်အဲ့တော့ဘာဘယ်ဇောင်ညမ်းလဲမသိတော့ဘူးတော်နဲ့တဲ့ဇောင်ညမ်းပေါ်တယ်ဇောင်ညမ်းဆိုတာလေးတယ်နေရမယ်ဒါမှ तू မနေဘူး तू ကပေါ်နေတယ်ဘူးတော်က तू ကနေနေဟုတ်မဖြစ်တော့ဘူးလို့ငါဒီဥစ္စာတော့ပြန်ကြည့်မှဆိုရှာလိုက်တဲ့ခါကျတော့သာသွားတွေ့ဇောင်ညမ်းနဲ့အဲ့ဂျက်ဆင်းရဲ့အပြီးတည်းမှာသွားတွေ့အိုးဇောင်ညမ်းဝဲတယ်အိုးချမ်းဝဲကိုပြောတာကဲဘယ်မှာပါလို့လဲအခုတပည့်တော်တို့ဒါဟန်တော်ရေးကြီးပဲဟောပေါ့ဒီလိုက်မပါဘူးဟုတ်လားယောက်ျားတို့ရဲ့ကစားဖြစ်တဲ့လာလုံးကြီးတင်ဆက်ကပေါ့ဗျာအဲ့ဒါဒီနေ့မြန်မာအဘိဓမ္မာမပါဘူးအဘိဓမ္မာမပါဘူးဂျက်ဆင်ပါတယ်အဲ့လိုပြည်တော်မူကြီးတာအဲ့ဒါပြီးတဲ့အခါကျတော့မှပြန်သွားပြီးတော့အမေရိကမှာသွားပြီးတော့ပုံနှိမ့်ဆက်ကျိုးစားတာနော်ပုံနှိမ့်တဲ့စလုံးပြီးတော့မှအဲ့စက်ကူနဲ့ရိုက်ပြီးတော့မှတမာချမ်းဆိုတာဒီဘိုက်စာထုတ်ပြီးတော့လိုအပ်တဲ့ဟာတွေထုတ်ပြီးတော့ယူရတော့အဲ့ဒီမှာတဲ့သူ့ပုံနှိမ့်တဲ့ပြီးတော့ကအဲ့တုန်းက provide ပဲရှိတယ်လေဦးဇင်းတို့ provide ပြီးမယ်အနဲ့လေအဲ့ပေါ်မှာကန်းကူရနေရတာလေအဲ့ဒီမှာ printed paper အဲ့မှာပထမဆုံးစပြီးတော့အဲ့ဒီမှာသူတို့စာပြူလို့ခေါ်တာစာပြူသာသနာဆိုအဲ့ဒါပဲအဲ့ဒီစာပြူလေးနဲ့သွားပြီးလုပ်တဲ့ခါကျတော့မှပထမဆုံးသူစီးရုံးလို့ရတာတော့ဦးနော်သူကတငါကြီးဆိုတဲ့ခါကျတငါဆိုတဲ့အလုပ်ကအကုသိုလ်အလုပ်အဲ့တော့သူမိမကလည်းပဲသူအကုသိုလ်လုပ်နေတဲ့ငါကွာနေတဲ့အကုသိုလ်များတယ်များတယ်ပြောတဲ့ခါကျကျုပ်လက်တော်တဲ့အမြဲတမ်းသတ်သမင်းကိုချက်ပြီးဆွလောင်းပါတယ်တဲ့သတ်သမင်းဆိုဆက်စီလေးငါဥနဲ့အဲ့ဒီအကုသိုလ်ကိုဖြေတဲ့အနေနဲ့အဲ့လိုလုပ်ပြီးတာအဲ့ဒီမှာကျတော့မှခေါင်းကဂျက်ဆင်ကနေပြီးတော့မင်းလုပ်ချင်တာလေအဲ့ဒီအကုသိုလ်ဖရာသခင်ကိုမင်းငါအာမခံပေးမယ်အာမဖြစ်တယ်ဆိုရင်အဲ့ဒီဥစ္စာပြည်တယ်ဖရာသခင်ကိုအဲ့ဒါတောင်းယူမယ်ဖြေပေးမယ်ဆိုအဲ့ဒီမှာလေဦးနောကခရိယံဖြစ်သွားတာဖြစ်သွားပြီးတော့မှမလုံဝင်အဲ့ကတော့ပထမဆုံးခရိယံဖြစ်တဲ့ခါကျရွှေတော်ဖရာမြောက်ခေါ်ရှိတဲ့သွေးစင်းကအဲ့ဒီကန်ထဲမှာည12နာရီလောက်မှာလူတိုးမရှိတဲ့အချိန်မှာရေနှစ်ခံပြီးတော့ဝင်သွားတာခိုင်းအဲ့ကြားထဲမှာဘာကြီးတော့ဖရာရဲ့လက်ထက်မှာအင်္ဂလိပ်မြန်မာစစ်ပြီးတော့အဲ့ခရိယံဖြစ်တဲ့ခေါင်းကပြဂျက်ဆင်ကတော့လက်မယုံထောင်ထဲမှာအကြာကြီးတော့ဘယ်လိုနေရလဲဆိုတော့ဟောက်ရှိတာချောင်းကိုဟောက်မှာအပေါ်မှာမြောက်ပြီးတော့ပက်လက်ကြီးနေရတာသူ
တို့မမဂျက်ဆင်လို့ခေါ်တယ်မမယူတန်လို့ခေါ်တယ်မစ္စတာဂျက်ဆင်ကသူ့ကိုတွေ့ဖို့လို့လက်ထိုးရတာအများကြီးအောက်ကဘကွက်အာနာသားတွေခိုင်းဒီတော့အဲ့လိုလုပ်လို့စဉ်းစားကြည့်တော့တပည့်တော်အဲ့ဒါပြောနေတာအဲ့ဒါပြောတဲ့ဥစ္စာမကြိုက်ဘူးတပည့်တော်ဘုံကြီးကတပည့်တော်အကုန်သိတယ်သူတို့လုပ်ဖို့လုပ်နေတယ်ပြီးတော့မှနောက်တစ်ခုတွေ့ရအောင်ပြောမှာဒါတပည့်တော်ကိုယ်တိုင်ကတွေ့တဲ့ဥစ္စာလူကြီးတွေပြောတဲ့ဥစ္စာကြားခဲ့တာအဲ့တော့ကဒီလိုသာဗျူခရိယာန်လို့သူတို့ကိုခေါ်တယ်ခုန Baptist ခေါ်တာပေါ့ဗျာအဲ့ဒီမှာ Catholic ဆိုတဲ့ဟာကြတော့ဘုန်းကြီးရဲ့နောက်မှရောက်တာဆိုသူတို့ဟိုသာဗျူခေါ်တဲ့အတွက်ကြောင့်သူတို့သာနီခရိယာန်လို့ခေါ်တယ်အမှားသာနီမရှိဘူးဟိုဖြူသားတော့သူနီးလိုက်တာဟိုကွန်မြူနတီမှာအလန်နီးဆွဲတဲ့ခါအလန်မျိုးဆိုဆောထက်တယ်အဲ့ဒီဗမာအဲ့တိုင်းလွယ်လွယ်ပဲဆောထက်တာပြင်သစ်တင်များတယ်အဲ့ဒီသူတို့လုပ်ခဲ့တယ်ဆိုတာတခုပြတပည့်တော်ကိုယ်တိုင်ကြားခဲ့ရတဲ့ဥစ္စာတပည့်တော်လူကြီးတွေနဲ့ပြောတာဒါမှခလေးပေါ့နော်ကြားခဲ့တဲ့ဥစ္စာပြီးတော့တောင်ကြီးရဲ့မြို့ရှိပဲ9မိုင်လောက်မှရှိတယ်တပည့်ပင်ဆိုရချင်းတပည့်ပင်လို့ဗမာတပည့်သိရွာတယ်အဲ့ဒီချင်းတပည့်ပင်မှာလုပ်တဲ့လူကြီးတယောက်ကပြန်ပြောပြတော့အဲ့ဒီလူကြီးကရှမ်းငုတ်စုတဲ့ခါကျတော့အဲ့ဒီဆရာတော်ကြီးကဘုန်းကြီးပေါ့ကက်သလစ်ဘုန်းကြီးပေါ့သူတိတ်ပြီးမြေတာထားရတယ်ခါတဲ့ခါကျတော့အဲ့မှာသူ့ကိုခေါ်ပြီးတော့မင်းမဟုတ်ဘူးဒါဟာအနေနဲ့မှာအနာအထဲမှာဖောက်တဲ့နာတန်ခါကြီးတင်းနေတာအဲ့ကြောင်ရေမွေမရဘူးဆိုတော့ရေစိန်ခိုင်းတော့ရေမင်းစိန်တော့အဲ့ဒီကတော့ခရိယံဘုန်းကြီးကသူစားတဲ့ကျွေစုံကြီးလို့ခါတော့ဒီလိုဟာမျိုးရေတွေပိုက်တောက်တဲ့လူခါမျိုးမှာရေမင်းဖြတ်သူ့စိန်ခိုင်းတော့ဟိုလူကြီးကမစိန်ဝင်ဘူးဟာမလုပ်ပါနဲ့ဘုန်းကြီးမလုပ်ပါနဲ့အမေတီးဖေးပြောင်းလာတာပဲတဲ့မင်းမဟုတ်ဒီတန်းအရေးကြီးတယ်အဲ့ဒီမှာခြေတော့ကိုအစိန်ခိုင်းတာအစိန်ခိုင်းပြီးတော့မှပျောက်သွားတဲ့ခါကျအဲ့ဒီလူကြီးကခရိယံဘာသာပြောင်းမသွားပါဘူးဒါမှမဟုတ်ဘယ်လိုနေမလဲဦးစင်းတို့လုံးဝပြီးတော့စိန်ခေါ်နေပြီဦးစင်းရဲ့ခွင့်ပြုချက်ရတော့ကျုပ်ဟိုမှာအရိုက်ခံအောင်မှာကြောက်နေရတယ်မစိုးရိမ်ဆိုလည်းနာမည်ကကြီးတာနဲ့ဒီအောင်တဲ့တော့ချက်မစိုးရိမ်ကလည်းပဲဘယ်သူမှချီမထင်းနဲ့ဟုတ်ထပ်စင်လုံးကြီးချီမထင်းနဲ့မစိုးရိမ်မဲဆိုတာလေအဲ့လိုဖြစ်တော့ပြီးတော့ခါကြောက်ရောက်တယ်ခိုင်းဦးစင်းတို့ပြီးတော့မေးပြီအဲ့လိုလုံးဝင်လာ service ခေါ်တာပေါ့ပြီးတော့အင်္ဂလိပ်လိုပြောတာဖွင့်ပြပါ service ခေါ်တာဝန်ထမ်းခြင်းတပါးသူရဲ့ဝန်ထမ်းခြင်းပရဟိတကိုအဲ့လောက်ဦးစင်းတို့လုပ်ခုသလားပြီးတော့မေးပြီလုံနိုင်မလားကိုစားတဲ့ခွက်တဲ့ကိုခြေတော့အစိတ်ခံနိုင်မလားပြီးတော့မေးပြီစိတ်ခံနိုင်ရမယ်မခံနိုင်လို့ရှိရင်ဖုံးမကြည့်ရင်ဒီလိုစီကဖုံးကြည့်တယ်ဖုံးကြည့်အောင်လုပ်နေတာဖုံးကြည့်တာပဲပြီးလက်ပြီးတော့ပြီးသွားတယ်အဲ့လိုဆိုနေတယ်ပြောရတယ်အဲ့ဒီတော့ပြီးတော့အဲ့ဒါပြေးခဲ့တော့နောက်တစ်ခါပြည်မနာမှာသိနာမည်ကြီးသွားတယ်ဘိုကိတ်လို့ခေါ်တဲ့ Mr. Case ဒေါက်တာ Case တေးရှိရတယ်နော်မွေးမြူတတ်တယ်နော်တိုက်တွေးတတ်တယ်နော်သူနာပြုတတ်တယ်နော်ဗမာလို့ဘယ်လောက်ကျွမ်းလဲဆိုတော့ပြီးတော့ပြောမယ်နှစ်ပါးသားသခင်သူကိုယ်တိုင်ရေးတာနော်ဦးဇင်းသူရေးတဲ့နှစ်ပါးသားသခင်ရှိတယ်ပြီးတော့ဂျုံလို့ရှိနေပြီးတော့ဦးဇင်းတို့စီပို့ပေးဦးမယ်ရှားလိုက်ဦးမယ်သူစီမှာရှိသေးတယ်ထင်တယ်သူရေးတဲ့နှစ်ပါးသားသခင်အဲ့ဒီမှာပါတိုက်တွေးတွတ်တဲ့အောင်မလုပ်တယ်ထင်တယ်သူယူလာတဲ့မျိုးစီသူယူလာတဲ့မျိုးသားကြက်မျိုးသားဝက်အဲ့မှာဘုတ်ကိတ်ကြက်တယ်ဘုတ်ကိတ်ပဲဘုတ်ကိတ်ဝက်အထွေမှလေကဲဒီတော့ကဘာလုပ်လဲအဲ့ဒီမှာမင်းတို့ငါလာသူလို့ရှိရင်ငါစားလိုက်ရင်မင်းကုသိုလ်ရတယ်ဟာမကွာဘူးလားအခုလည်းပဲဒီတော့ဆရာတော်တွေ့ပါတယ်ဒီရဟိုဆရာတော်ပြည့်အရှင်သီလနန္ဒဒီတော့အင်တာဗျူးလုပ်ပြီးပါဒီတော့အင်မတန်ကြည့်ရိုးဖို့ကောင်းတယ်ပြီးတော့အမှန်တိုင်းပြောလို့ရှိရင်အဲ့ဆရာတော်တကယ်ကိုကြည့်မှာဒီလူအချင်းချင်းမှာကိုပဲသင်္ကန်းမိုးရင်တော့ကြည်ညိုရမယ်မျက်နှာမျိုးလို့ပြီးတော့အဲ့လောက်အောက်မိပါတယ်သူသွားတယ်မဟာစီထားခဲ့တာဒါမှပါလို့ဆိုဟိုမှာဗုဒ္ဓဘာသာဖြစ်ပြီးသားလူတွေရဲ့အတက်ကိုသူသွားပြုစုတာမဟုတ်ဘူးနော်ဦးဇင်းတို့အထင်မကြီးနဲ့ကိုယ့်ကိုဘဝင်မမြင်နဲ့တော့တကယ်ဗုဒ္ဓဘာသာဖြစ်သွားတဲ့အင်္ဂလိပ်ဒီပါညာဆိုတဲ့အခါသူတို့ဘာလို့စာဖတ်ပြီးတော့လာဖြစ်တာနော်ဒီကသွားလောက်တာမဟုတ်ဘူးနော်တပည့်တော်အရှင်ကိုဓမ္မရဲ့အထုတ်ပါတိဖတ်ပါတယ်တောင်းမတော်လာပြီးဖတ်လိုက်တဲ့ခါကျကြည့်လိုက်တဲ့ခါမှာသူ့မေတ္တာပို့နေတာပဲများတာလေသူ့ကြောင့်ဗုဒ္ဓဘာသာဖြစ်တယ်ဆိုတာဒီကြည့်ဆိုင်တယ်များမတွေ့ဘူးအေးချမ်းကသူ့ဘာဆိုဘာလဲသွားနေတာတော့ပဲရှိတာလေဒီလိုကိုရောစဉ်းစားတော့သာသနာပြုရတာဒါမျိုးပုံဆိုကြပါစို့
မာသာခိစားဆိုအဲ့မာသာခိစားဆိုတဲ့အဖွားကြီးဟာခရိယမကြီးအိန္ဒိယမှာလာပြီးတော့ဆင်းရဲပြီဆိုတဲ့သူတွေအကုန်လုံးကိုသူနာပြီးသွားလက်ပရိုစီရောပါတော့နောက်ဆုံးမိ AIDS ဖြစ်တဲ့ယောဂအဲ့ဒီဥစ္စာတော့မှသေဂာနီးမှာသေတဲ့အခါမှာသေဂာနီးလေးမှာစိတ်ချမ်းချမ်းသာတရားအောင်ဆိုစောင့်ရှောက်ပြီးအဲ့ဒီမာသာခိစားဟာဘလောက်စွန့်စားလဲဆိုသူ့ဘဝကိုသူစွန့်လိုက်တာမပြောနိုင်ဘူးသူ့စီမှာလာပြီးတော့အဲ့လိုပဲတီလိုက်ရင်ဘဝနဲ့အယိုးထုတ်ချင်ပါတယ်ဆိုတဲ့မိတ်ဆွေလာတဲ့အခါမှာသူကဘာလုပ်လဲဆို4 လလောက်နေခိုင်းတယ်မင်းပြဖိုက်မှာမနေ့ခေါင်းလောက်ထွေဘလောက်သူ့အချိန်စရာရဥစဉ်တို့တဲ့များတယ်နော်ဥစဉ်တို့တဲ့များတယ်နော်အဲ့အချိန်စရာသိကြက်ခဏလေးပဲကိုယ်ပိုင်အချိန်ရတယ်အဲ့လိုလုပ်လို့ပြီးသွားလိုက်ဒီကိစ္စဟာနော်3 လရှိတဲ့ခါကျတော့သူ့မိသားစုနဲ့ပြန်ပြီး2 လပြန်နေခိုင်းတယ်ဟောဆိုသူကတစ်သက်လုံးစွန့်သွားမှာလေအဲ့ဒီဆိုမင်းနေနေလားအဲ့2 လပြန်နေတဲ့အခါကျတော့မှလူဝိကြောင်ကိုပြန်ပြီးစိတ်လဲသွားလို့ရှိရင်ပြန်မလာနဲ့တော့ခွင့်လွတ်တယ်ဂန္ဒီတို့အဲ့ဒါနဲ့ပတ်သက်အရှင်စနကာဘိဝန္ဒဘာပြောတယ်ဆိုတော့ပါရမီရှင်ကြီးကွာတို့ကတို့လိုဖြစ်အောင်လုပ်အောင်မှာကျွန်တော်2 ယောက်လုံးကိုကြည့်ညိုတယ်မာတာခိစားကိုလည်းကြည့်ညိုတယ်ဂန္ဒီကိုလည်းကြည့်ညိုတယ်အရှင်စနကာဘိဝန္ဒကိုလည်းကြည့်ညိုတယ်ဘာလို့သူသိရဲ့တစ်ဖက်သားရဲ့ဟာဘာသာချင်းမတူဘူးနော်ဘာသာချင်းမတူမဲ့သူကြည့်ညိုတယ်ပြီးတော့အဲ့နှလုံးသားကျေပြန်တယ်သူသိလူလာတယ်တပည့်တော်တိုက်ပြီးကဘာကြီးတစ်ခုမှာအဲ့နှလုံးသားမကျေပြန်လို့ဒုက္ခရမှာပြီးတော့ပြန်စဉ်းစားကြည့်ကြတယ်ဘုရားလက်ထက်မှာတွေ့ခါကြဘုရားကိုတခါလေးပြန်စဉ်းစားကြည့်ဒီပုဂ္ဂိုလ်ပြီးတော့ပုဂ္ဂိုလ်ပြောတာဒီခါမှာနော်တပည့်တော်ဘုရားကိုသွားပြီးတော့အောင်သိလို့ခေါ်ဒီပုဂ္ဂိုလ်တွေကတော့တော်တော်မကောင်းတဲ့ကိစ္စပါဒါမဲ့သူထိတ်ထိတ်တွေနဲ့သွားစကားပြောတယ်အယူမတူဘူးတော့ဦးစင်ဒါပြောအေးစစ်စစ်ပဲဒါမှဟိုလူတွေလည်းပြီးတော့ချင်းလာတယ်ခုကျမင်းတို့တဲ့ဒါဦးစင်းတို့ကသိပြီးသားပြီးတော့ပြလျှောက်ပြောတယ်မကောင်းလည်းမကောင်းပါဘူးအားလည်းနာပါရဲ့တို့တော့မနာတော့ဘူးဆိုပြီးတော့စိတ်ထဲမှာအော်လားဟာဟိုဒိဋ္ဌိတွေကလည်းဒီအားလည်းငြိမ်ညာတဲ့ဟိုမှာတော့ညာကြီးကောရမလာပြီတဲ့ဘုရားလာတယ်သူကထိတ်ငြိမ်ငြိမ်ကိုနှစ်သက်တယ်တဲ့စကားမများကြတယ်အမေသူကလည်းဦးစင်းကျန်တဲ့တစ်ဖက်တစ်လေးစားမှုမရှိလားအိန္ဒိယပြည်ရည်ရည်မှုနော်သွားတဲ့ခါကျတော့မှဘုရားနဲ့စကားပြောသူတို့လည်းဘုရားစကားကိုယုံကြည်မှမှာပေါ့စကားပြောဒါမဲ့ဒီလိုပြောနေတာလွတ်လပ်တော့ငြိမ်းချမ်းတော့ဘောရာပွဲလို့ဟုတ်ကဲ့နော်သိတ္တမိုးရှိတယ်နော်အဲ့ဒီနောက်မှာတော့အနောက်တိုင်းမှာတော့ခရစ်တော်နဲ့ခုနကယောမဘုရင်ကနဲ့ဘောရာပွဲခရစ်တော်တတ်ခံရတယ်နော်ဆိုကရေတိအတတ်ခံရတယ်နော်ဦးဇင်းတို့ဘောရာပွဲလို့အိန္ဒိယနော်ဘောရာပွဲလည်းအတတ်မခံဘူးဒီလိုပဲအဲ့ဒီဥစ္စာသိတံမိုးထားတယ်ပြီးတော့အရှင်စနကာဘိဝင်သားနေတော့ပါရမီရှင်နေကွာပြောလို့ဥစ္စာပြီးတော့ဘယ်လိုကြည်ညိုမှမသိသူ့ကိုတပြီးတော့ပွားပေါ့ပါတော့ဟိုဒရဏပါတဲ့ပရမသုဒုက္ခရဆောင်ဒရဏကိုကြီးအဲ့ရဏကိုကြီးပြီးကြတော့မှကိုချင်းပြီးတော့မှနောက်ပြီးတော့မှနာဂသာနာပေါ့သူစာတွေအများကြီးဖတ်ခဲ့ပါတယ်အကုန်လုံးဖတ်ပါတယ်ကြည်ညိုပါတယ်ဒါပေမဲ့အဲ့ဒီနောက်ဆုံးအဲ့ဒါပြောတာဟာအကြည်ညိုဆုံးမသိဘူးပါရမီရှင်နေကွာတို့ကအဲ့လိုဖြစ်အောင်လုပ်ရမှာနော်ဟုတ်တယ်လေဘုရားအလောင်းရဲ့ပြန်ကြည့်တဲ့ခါကျဘုရားအလောင်းဟာဘဝတိုင်းမှာဗုဒ္ဓဘာသာမှမဟုတ်ပဲဘယ်နဲ့လို့ဗုဒ္ဓဘာသာဖြစ်ဒါပေမဲ့သူ့ကျင့်စဉ်တွေကပါရမီရှင်ရဲ့ကျင့်စဉ်ခုနမာသာခိစားလို့လေဒီဗုဒ္ဓဘာသာမဟုတ်ဘူးဒါပေမဲ့ဦးဇင်းတို့ဗုဒ္ဓကျင့်စဉ်လို့မပြောနိုင်ဘူးပြီးတော့အဲ့လိုဖြစ်စဉ်အဲ့တော့ကောင်းပြီမစ္စတာကေးဆက်လည်းလုပ်တယ်ဒေါက်တာဂျက်ဆင်ကလည်းလုပ်တယ်ဒီပြီးတော့တို့ကဘာလုပ်လဲဆိုပြန်စဉ်းစားကြရတာတို့တော့ဘုန်းကြီးတွေကဒီယူနီဖောင်းဝတ်လိုက်လို့ရှင်ပြီးလို့ရှိရင်အခုလက်ဝဲဆိုင်ထဲမှာတောင်းစားတဲ့ဘုန်းကြီးတွေဘုန်းကြီးသက္ကူတော်တို့ဘာလုပ်နိုင်လဲပြန်စဉ်းစားနော်ဒီဘုန်းကြီးအယောင်ကြီးအများကြီးနော်ဦးဒီသာဝနာညှို့အကြောင်းထဲမှာဒါတွေအများကြီးပါတယ်နော်တပည့်တော်လက်ဝဲဆိုင်ထိုင်လို့ရှိရင်အိမ်မှာဘုန်းကြီးဝင်လာပြီလားတပည့်တော်အများကြီးကတော့ပါသေးတယ်ဘယ်တော့မှမရှိဘူးဒါအဲ့ဒီမှာရှိတဲ့အရာသမားတွေကိုတပည့်တော်ပေးတယ်တို့တော့ကျွန်တော်တောက်ပြန်ပြီးတော့တပည့်တော်ပေးလိုက်မရှင်းနဲ့လေသူကဆရာကြီးကျွန်တော်တောက်ပြန်ပြီးတော့ကျွန်တော်ပေးတယ်ပြီးတော့အဲ့ဖုန်းကြီးလာတယ်မကြည့်ရုံနဲ့ပြီးတော့ဆောင်းတော့ကိုအယတမအလုပ်လုပ်တယ်ဖုန်းကြီးအလုပ်မလုပ်ဘူးလေတရောင်းသားအလုပ်လာတော့တပည့်တော်မကြည့်ညွန်းနိုင်ဘူးဒါအချင်းဆုံးပြောရတာဒါတပည့်တော်ဦးစင်းနဲ့တို့ကမကိစ္စဘူးဒါစဉ်းစားဖို့အဲ့တော့
ပြီးတော့ခဏပြောတဲ့ထက်မှာဆရာတော်ကလည်းထည့်ပြောပါလို့ပြောတာဆရာတော်မြောက်ပြတာနော်ပြီးတော့မှဆရာတော်မှကြီးရှင်းသွားလို့ပြီးတော့ကွယ်သုံးမယ်ဆိုတော့ဥစ္စာပြီးတော့ပြောခဲ့တယ်ကွယ်သုံးမယ်ဆိုတာဘုရားကိုသိပြီးကွယ်တရားကိုပြိတ္တကွယ်တန်ခါကိုပုံကြီးကွယ်တယ်ပြီးတော့ကြည်သားမိဘုရားကိုသိပြီးကွယ်တယ်ဆိုတော့ဥစ္စာဒီတစ်ခါလေးကျပြန်ထမ်းလာလိုက်လို့ရှိရင်ပြီးတော့ဒီစီရုံပြန်ရရွှေချာဟာဣနာပဲဆိုဟာငယ်တော့ဟာသိကြည့်ကြည့်ဖို့ကောင်းတာလားအဲ့ဒါခုကြီးမှလာနေနေပြောတာငယ်တော့じゃဘုရားဘောသွားဝါဆိုလာပြီးဒီလိုနေမျိုးဘောဝါဆိုလာပြီးတော့ပြည့်နေမှညံသွားတော့ဘုရားတော်ကြီးကောင်းမလေးတွေကြောက်ကြည့်နေတာအမှန်တမ်းဟုတ်လားဘုရားကိုဇီတိတွေမကောက်ကောင်းမလေးတွေပါကွဲသွားတာပြီးတော့ဒီလိုကဟာဘာလို့ဟုတ်ကဲဒီဘုရားကဲလဲမေ့သွားပြီဒီလိုကအဲ့ primary and secondary ဆိုကြည့်ဟိုဗราဏနဲ့သာမညခေါ်တာပေါ့ဗျာဗราဏအချက်ကြီးကိုပြီးတော့မေ့တော့အဲ့ဗราဏကိုမမေ့အောင်လုပ်တော့ဒီတော့ဘုရားကိုအံ့ဩသွားအဲ့ဒါဒီတော့ပြည့်စုံခဏမှာကြည့်တဲ့ခါကျဟုတ်လားဒီစီဝရံပေါ့ဒီသင်္ကန်းကိုတဲ့ငါယုံပါတယ်ပြီးတော့မှတ်မိလောက်နော်အမှားရင်သိခံပါဗျာပြီးတော့ငါသင်္ကန်းကိုယုံပါတယ်အဲ့သင်္ကန်းကိုဘာဖြစ်နေဝတ်တယ်လဲစဖို့ပေါ့ဟုတ်ပါဘူးဟုတ်လားဒီ900ဖို့မှာမဲ့ချင်းရင်လေးနေဘူးငွေကင်းသားစသည်မှာကြွားကြရ၎င်းတဲ့အရှက်ကြောက်တော့ဖုန်းနှံ့ရ၎င်းငါဝတ်ပါတယ်ဟာပြီးတော့ကိုကိုအဲ့ဒီဝင်တာဘာကြောင့်ဝင်မှမသိဘူးတတိတော့ပထိုးဝင်နေတဲ့ဥစ္စာအဲ့ကြမှာသိတာအခြေခံချက်ကြီးအဲ့ဒါဟုတ်လားဒါမဲ့ဟာဖုန်းဖျားရတယ်တကယ်ကို most essential တော့အခြေခံအကြဆုံးဟာယူလုပ်ပြတဲ့ကြောက်ကြပါလားစအောင်ဟောတာစဉ်းစားတော့အခြေကြအောင်စဉ်းစားပြတာပြီးတော့မှဟုတ်လားအဲ့ဒီဥစ္စာကိုပေါ့ဒီလိုကနည်းနည်းလေးအိမ်ကြီးဝတ်တယ်ပေါ့ဗျာအိမ်ကြီးဝတ်ပြီးတော့မှအိမ်ကြီးကိုနည်းနည်းလှအောင်ပေါ့ပုံလေးကြအောင်ဒီဇိုင်းလေးထားအောင်ပေါ့အဲ့တော့ဘုရားကိုဇီတိကွယ်တယ်ဆိုလိုက်တဲ့ကိစ္စအဲ့တော့ဒီဘုရားကိုရွှေချအဲ့ရွှေချလိုက်လို့ရှိရင်ဟာဘုရားကိုသိယူသေးတယ်ဒါဘုရားဂုံတော်ကြောင့်မလို့ဒီရုပ်တုကြီးကဘာလို့လုပ်ထားလဲဒီဇီတိကဘာလို့ထားလဲဘုရားရဲ့ဂုံတော်သူ့ရဲ့ဂုံတော်ကိုတစ်ခါမှမစဉ်းစားဘူးမင်းရွှေလေးကအေးနေတာပဲဟာသွားဒီလိုဖြစ်နေအဲ့ဒါဖြစ်ခုနကပြီးတော့သူခုနဝိသဝိထပရမမဲ့ချင်ရည်လေးဝေကင်းသားဘာညာရှက်ကြောက်ဖုံးတော့ဒါဝိထနောက်ကြတော့လှဖို့ဆိုတဲ့ဟာလေးကပါနောက်ကြတော့ဦးစင်းတို့မြင်တဲ့အတိုင်းပဲလှပြီးရောမလုံမြင်နေပြီဆိုတာဖြစ်တယ်ဟုတ်လားကိုကောင်းပါတယ်ဆိုအောက်ကခွဲလိုက်ထက်ကခွဲလိုက်နဲ့သိတဲ့အတိုင်းပဲဦးစင်းတို့စဉ်းစားကြည့်ဟောဆိုတာမင်ညာဗราဏဖြစ်ပြီးတော့ဗราဏတာမင်ညာပြန်ဖြစ်တယ်ဒီလိုလိုအဲ့တိုင်းပြန်ဖြစ်သာသနာတော်မှာအဲ့လိုပြန်ဖြစ်နေပြီနော်ပြန်စဉ်းစားကြည့်တော့ဦးစင်းတို့ဒီတော့တကားလေးရသေးရင်နေတယ်သိမစိုးနဲ့ဗျာဒီတော့ပြောတော့မှာဒီတော့တကားလေးရအိမ်နဲ့တရားနာမှာညာဆိုမင်္ဂလာတို့ရွတ်သွားပြီးတော့ဟောတကားဓမ္မနဲ့မသိဒုသာအမြဆိုပြီးတော့မင်္ဂလာတို့ကိုစဉ်းစားတော့လူမိုင်းနဲ့မပေါင်းလူလိမ္မာနဲ့ပေါင်းတဲ့ပူဇော်တဲ့တူပူဇော်ဟာဒါရွတ်ဖို့မှမဟုတ်ပဲကျင့်ဖို့ကိစ္စပဲတက်ဒီပြောရွတ်ရမယ်တရားမဟုတ်ဘူးဒီပြီးတော့ဖုန်းကြီးတွေကပဋ္ဌာန်းရွတ်တာလုပ်နေဒီလိုသိစိတ်နေတယ်ပြီးတော့ပဋ္ဌာန်းဟာကျင့်ဖို့လို့အာယုံပြုဖို့လို့ဒီရွတ်နေပေါ့မော်လေခုတော့အယုတ်များပြီအသားမှာတော့နှစ်ချက်ခွဲစိတ်ဖြစ်နေဒါတပြည့်တော့စဉ်းစားကြဖို့ပြောတာတပြည့်တော့စိတ်မဆိုးနဲ့တော့ဦးစင်ဆရာတော်ဦးဝိသူရဲ့ခွင့်ပြုချက်ရအမေလိုက်စေချလိုက်ရတယ်ဘော်ဒီရဲ့ခွင့်ပြုချက်ရဟုတ်လားတန်းနိုင်ဘူးလေဆရာတော်နဲ့လူမိုက်လို့တော့မှာပြီးတော့ဖြစ်နေတယ်ပြီးတော့အဲ့မှာဘုရားပြည့်ပြီးတော့တရားကိုပြန်တွေ့တော့ဒီပြီးတော့ပြန်စဉ်းစားတာအဲ့တရားကအရေးကြီးသလားဘုရားအရေးကြီးသလားဆိုတာပြန်တွေ့တော့တကယ်လို့တရားကိုမတွေ့ခင်သိတ္တတန်ပြီးတော့လည်းတူတူပဲဗျဟုတ်ကဲ့အောင်သိတဲ့သိတ္တတအတူတူပဲလေသူလည်းတရားမှမတွေ့အောင်သိလည်းတရားမတွေ့ဘာထူးတော့အတူတူပဲသူလည်းမိမ့်မနဲ့ကိုလည်းမိမ့်မနဲ့ဟုတ်လားဒါမှ तू ကခက်တာတရားတွေ့သွားလို့ तू ကဘုရားဖြစ်တာအဲ့တော့ဘုရားအရေးကြီးသလားတရားအရေးကြီးတာအဲ့လိုဖြစ်နေတော့မှတတိတော့မှဗိဓကမြန်မာပြန်နေဖတ်တော့ဘာတွေ့သွားဘုရားဖြစ်ပြီးတယ်ပြီးမှတစုံပြောက်တော့သူအမိသေးပြီးနေရတော့ကောင်းလေစွာကြံစီတော်မူရဲ့အဲ့ခါမှာလောက၃ပါးမှာကြည့်ရတဲ့ခါကျဘသူမှမိသေးပြီးတာတယောက်မတွေ့အဲ့ဒီမှာလည်းသူတ
တရားကိုအာယုံသွင်းနေခြင်းအကောင်းဆုံးလို့တရားကိုအာယုံပြုနေတယ်လို့ဆိုတော့ဘုရားကိုယ်တိုင်ကတရားအရေးကြီးတယ်သဘောထားတာအဲ့ဒီဥစ္စာမှာတပည့်တော်ကတရားဒါနဲ့တရားပါတရားဟောရတဲ့ဒီကပိဋကတ်ကိုရွတ်ပြီးရောအကုန်ရတယ်ရေးနိုင်တယ်အဲ့ဒါပြီးရောလားဆိုတဲ့ခါကျတော့အဲ့ဒါနဲ့ပြီးနေပြီဆိုတဲ့ခါကျဘုရားပြောတဲ့ဒီလိုရောက်တော့ဖြစ်လို့ခါပြီးတော့တရားကိုပိဋကတ်ကွဲသွားတယ်ပိဋကတ်ကွဲနေတာဒါပေမဲ့မကွဲဘူးလို့ကွယ်ဖို့မသိဘူးလားဆိုတော့မဟုတ်ဘူးတရားလည်းလို့အောင်မှာပိဋကတ်လည်းလို့အောင်မှာပဲဒါမှဖြစ်နေတာဒီလိုတည်းစီမှာအားရစိတ်မကောင်းဘူးဒီခါလေးကကိုတော်တို့ပေါ့ဗျာကိုတော်တို့ဆိုသိတနာပါတယ်ဒီပရိပတ်တိတိုက်ကဟာညံတဲ့တစ်ဆင့်ရပြီနှစ်ဆင့်ရပြီအဲ့ဒါလှုပ်သားဒီမဲ့တော်စစ်ပေါ်အောင်ကြည့်ပြရနန်းနဲ့လှုပ်နေရတာအဲ့ဒါတွေကိုသူတို့တံမိုးမထားဘူးလေဒီဆရာတို့ဟောပြောတောတောင်ထဲမှာ၄-၅-6နှစ်လှုပ်ခဲ့တာဟာဒီလိုထိုင်းပြီးတော့ရိတ်သားလေးထဲမှာသွားပြီးတရက်9ရက်ထိုင်နေဝုံတိုင်းဖြစ်သွားတာမျိုးမဟုတ်ဘူးကိုယ်စားတခါတည်းဒီလုံးသမားတန်းတန်းနဲ့အုံဖွားမှန်းလို့ဒုံလမရဟန်းဆိုပြီးချနေရတာပြီးတော့ကောင်းလည်းမကောင်းပါဘူးကောင်းလည်းကောင်းပါနဲ့အဲ့တော့အဲ့တော်ယူကိုရောတို့ရှင်းရမှာပြီးတော့ပြောနေတာတကယ်ကိုရဲတော့ချကြတော့တကယ်ကိုလို့ရတော့မှာဦးဇင်းတို့ဘာလုပ်တတ်လဲသူပြပညာတွေသင်အောင်မယ်ဟုတ်ရင်တော့ကဘုန်းကြီးတွေကဗမာရှင်မြင်းလက်ထက်မတိုင်းမင်းတော့ဘုန်းကြီးတို့ကဘာပြောခဲ့တယ်နော်ပြီးတော့ Fielding Hall ဆိုတာပြန်ရေးတဲ့ဥစ္စာဒီဘောမဲပါပြီးသားပေါ့သူကဒီဘောမဲက1887 85မှာ1885မှာ1885မှာဒီဘောမဲပါတယ်သူက1885နောက်6နှစ်လောက်အကွာပေါ့9နှစ်လောက်အကွာ1910နှစ်လောက်မှာစပြီးတော့ဗမာပြည်ရဲ့အကြောင်းကိုရေးတော့ဗာရေးရတယ်ကျွန်တော်ဗမာပြည်ဟာသူ့ဟာလေးနဲ့သူဒီ eternal perfection ပေါ့အတွင်းထဲမှာသူ့ဟာလူနဲ့ပြည့်စုံနေတယ်အဲ့ဒီဘယ်လောက်ထိအောင်ပြည့်စုံလဲဆိုလို့ရှိရင်မင်းဟာတဲ့ဗမာလူမျိုးခက်ငငယ်တယောက်ဟာတဲ့လူမျိုးပေါက်လာလို့ရှိရင်အရေးကြီးဆုံးကသူကထိုးဝင်းထိုးဖို့သိအရေးကြီးတယ်ဟောဆိုထိုးဝင်းမပါလို့ရှိရင်လူမျိုးလှည့်လို့မရဘူးသူကထိုးဝင်းကထိုးရတာဥစဉ်ဒီ तू ကထိုးလို့ခိုးအခါပိုက်ဆံပေးရပြန်တာအဲ့ဒါအယုံလဲလှပါအဲ့ကောင်ကိုခေါ်ပြီးပြင်ရတာအဲ့မှာနောက်ကနေတစ်ခါတည်းလူထိုးဝင်းထိုးရတော့ဆိုတော့ဒီထိုးဝင်းဆရာလို့လည်းဒီလိုလဲဗာဒီရောက်ကိုပေါင်းတော့တော့ဒီလိုခေါင်းကြီးနဲ့ခင်ခုတိုင်းတော့မှအဲ့ဒီကောင်ရဲ့ပေါင်ကိုဒီပေါ်မှာအဲ့ဒီမှာနောက်တစ်ခါဒီကညှပ်ပြီးတော့မှအဲ့ဒီ12ခွဆိုပြောင်းနဲ့ချတာအောက်ကကိုသီးကိုငိုးပြီးတော့အန်ခဲတာအဲ့လိုဘာကြောင့်သူကထိုးဝင်းဟန်လဲဆိုထိုးခွင်းမရှိလို့ရှိရင်လူလိုထည့်လို့မရဘူးဒါတော့သူကလူလိုထည့်ပြီးမိဘတွေကတဲ့ယောက်ျားလေးပြောက်ပါလားရှင်ပြူကိုအရေးကြီးတယ်တဲ့အဲ့ဒီရှင်ပြူတဲ့အခါမှာခတ်မောင်မောင်ဖြစ်နေအလင်းရောင်နေတဲ့ဒီလိုတိုင်းပြည်ကပြောတာဒီလိုအလင်းရောင်မှန်နေဆိုအနောက်နိုင်ငံပေါ်လာမှာဒါပေါ့ဗမာလူမျိုးတွေကအလင်းရောင်ကိုနည်းနည်းနင်းအောင်လုပ်ပြီးဘာလို့ဆိုဒီပူတဲ့တိုင်းပြည်ကိုအထက်အညာဆိုပိုးဆိုတာပေါ့အဲ့ကြတော့မှစမြင်တိုက်ဆိုတာစမြင်ဆောင်ဆိုတာဒီဘုန်းကြီးရောက်မှဆိုလို့ရှိရင်တတ်ခတ်မောင်မောင်ပဲစမြင်ဆောင်ဆိုကြစာမြင်နေတဲ့အဆောင်အလင်းရောင်လေးနည်းနည်းပူရတာအဲ့စမြင်ဆောင်ကိုသိကြထားပြီးစာဖတ်တာအဲ့ခတ်မောင်မောင်ထဲမှာတဲ့ဗမာလူမျိုးကစာသင်ရတယ်တဲ့စာသင်တဲ့အခါမှာကိုယ်စာနဲ့ကိုသူ့အော်နာကိုလိုလေးဖောက်ပြပါတယ်ဟိုလည်းကရေးလည်းပြီးနေကရေးလို့ညံပါညာဟိုလည်းရမင်္ဂလာတာနေနေသူ့စာနဲ့သူအော်နာတွတ်ဆူးနေတာပဲဘာမှမသိဘူးတဲ့ဒါပေမဲ့လို့စိတ်ပြက်စရာကောင်းတယ်လို့မင်းထင်တဲ့ဘုန်းကြီးရောက်မှာတဲ့အသက်ကြီးတဲ့လူတွေသွားနာရပြီငငယ်တုန်းကဘုန်းကြီးရောက်ဘွားကိုမလွန်းတဲ့ဗမာတယောက်မှမရှိဘူးအင်္ဂလိပ်ကရေးရတော့ငငယ်တုန်းကဘုန်းကြီးရောက်တဲ့ဘွားကိုမလွန်းတဲ့ဗမာတယောက်မှမတွေ့ဘူးအဲ့ကြောင့်ပြန်ပြောလို့ချင်းဘုန်းကြီးကလည်းထဆော်လိုက်လေဟုတ်လားသဲတန်ရေးတာခါမျိုးမင်းတို့ကြောစွာပါသေးတယ်လေဟုတ်လားအဲ့လိုဆော်တာအဲ့မှာဒီအဲ့ဒါတွေအကုန်အလွတ်ကျက်ပဲလောကနီတိအလွတ်ကျက်ဘာညာမင်းလားဘာညာအဲ့ဒါအလွတ်ကျက်လောကနီတိဟုတ်လားသေးလေးနားမလီတန်ဘာညာအဲ့ဒါအကုန်ကျက်ပဲအဲ့အကုန်ကျက်တဲ့ဥစ္စာကျက်တော့ဘာဖြစ်လို့ကျက်တော့လဲဘာမှမပြုဘာသာမလဲမဟောဒါမှနောက်ကြမှာသေးလေးနားမလီတန်ကနောက်ကြမှာသေသေးစဉ်းစားတော့ဘောပေါက်တာကြည့်တော့မှဒီစာလေးရဲ့အရသာပြန်တွေ့တာသူ့ကိုယ်တိုင်ပြန်တွေ့လာငယ်ငယ်တော့ကျက်ခဲ့တာအဲ့လိုဟုတ်လားကိုရွေးရမယ်မင်းဝေးဝေးမန္တန်အဝင်းကြီးစားဘာဆိုအမလန်ဘာပရိမန္တလန်ဟုတ်လားအဝင်းကြီးစားဝဘာညာဆိုအဝင်းကြီးစားဝဆက်တယ်သင်္ကန်းဝသွားသမနာသာရုပ်ဘာညာဆိုသွားနောက်မှမြဆုံးလို့ကိုမလို့မစားနဲ့သပ်ကာရန်ဆက်မနာဖို့စိတ်နဲ့မစားသူကာရကန်ရှုပ်သမလို့နာဖို့စိတ်နဲ့မစားဒါတွေဘာတွေပေါ့ပြောလဲမသိပါဘူး
လေးပါလေပြောစရာရေပြောအောင်လို့ကောက်ပဲစွတ်ဆက်ကြက်ထားတာဒါမဲ့ဘာဖြစ်သွားလဲဆိုတဲ့ခါကျလူကြီးလူကောင်းလူစားတတ်သွားပစိုးချက်ပြုံမဖြစ်ဘူးနော်လူဘွားမှာဘယ်လိုနေရမလဲဆိုတော့အင်္ဂလိပ်ဆို table manner လို့ခေါ်တယ်သမင်းမွဲစားကျင့်သုံးတော့ဒီစနစ်ကိုဒီကောင်ကတ်သွားအဲ့ဒီလိုအကုန်သိမ်းပေးလိုက်တာဘုန်းကြီးကျောင်းကဂိုင်းအင်္ဂလိပ်ဝင်လာဘုန်းကြီးကျောင်းသာသနာရေးမရှိတော့ဘူးစာသင်ကျောင်းဖြစ်သွားစာသင်ကျောင်းเนี่ยအဲ့ဒါတာဝန်လာမယူတော့မပါတော့ဘူးရောက်မှဒီနေ့ပြက်နဲ့သမင်းစားလဲပလတ်နဲ့စားနေတဲ့ခါကျဘယ်လောက်ထိအောင်ပြဿနာဖြစ်လဲဆိုဦးဇင်းတို့ပြောပြီးတော့နိုင်ငံရေးလောကထဲမှာတော်လေးပြည်လိုက်ဟောတယ်ဆောင်းလေးပါလေးချက်ပြပါအဲ့လောက်ပဲရောက်ခဲ့တာပါပြီးတော့အဲ့ဒီမှာပြီးတော့ဝင်းကြီးတယောက်ရဲ့လက်ထက်မှာပြီးတော့ပြောတဲ့ဥစ္စာပြီးတော့သူတို့ချင်းပြောတယ်ပြီးတော့ဖြူရမွေးမှာဝင်းကြီးတွေနဲ့တမ်းမရှိပါဘူးပြီးတော့မတွက်ပါနဲ့ပြီးတော့ရင်းနေတာဝင်းကြီးတွေပြုတ်သွားရင်ရင်းနေတယ်မပြုတ်ရင်မရင်းဘူးပြုတ်သွားပြီဆိုပြီးတော့ရင်းနေလေရှိတယ်အဲ့ဒီမှာဝင်းကြီးတယောက်ကိုပြောနေဥစ္စာဒီမဲ့ခမရဟိုလူပေါ့သူတို့ငယ်တငယ်ချင်းတွေခမရဗျာကျွန်တော်တို့အင်္ဂလန်ကိုတဲ့ခမရကိုယ်စလဲတွေပါဒီနိုင်ငံတော်ကိုယ်စလဲတွေပါလှုပ်လို့ရှိစားတဲ့တောက်တဲ့ကောင်လှုပ်ပါဗျာကျွတ်တို့ဟာပြက်နေပြီးတော့ကျွတ်ကနိုင်ငံခြားမှာနေရတယ်သိရှက်စရာကောင်းတယ်ဟာသူတို့ကားတကန်သူမတက်ခဲ့ဘူးစပုတ်ကလည်းသူမလုပ်ခဲ့ရဘူးအဲ့တော့ဟိုမှာစားတဲ့ခါကျပလတ်နဲ့လုပ်မှာအဲ့တော့ခိုးကောင်းအတန်မှခိုးမအင်္ဂလန်မှာနေရတာအဲ့တော့ဒီကောင်ကြည့်ပြီးဘေးကလူကဒီလိုစမ်းကြည့်မှာကြည့်တော့ဒီကတန်မကဘာလို့မှကိုလို့မပြီးသေးလဲလို့ပြောလို့မဖြစ်ကိုင်းတာအကုန်လုံးဖုံကြောင်းကတာဝန်မယူလားဟုတ်လားအဲ့တော့ဖုံကြောင်းကတာဝန်အပြည့်ယူတယ်ဒီနေ့ကျဘာယူနိုင်တော့ဟုတ်လားအတုပယူတဲ့ချဒါပဲလေသေလို့ရှိရင်ဖြစ်အိမ်နဲ့တရားနာဖြစ်စီသွားလိုက်တယ်သွားလို့ခုတာဝန်မယူနိုင်တော့ဘူးပြီးတော့ဘာလို့ဟာဒီတာဝန်ယူမလဲဆိုတော့စဉ်းစားကြဖို့သိလူမှုရေးနဲ့ပတ်သက်လို့လူလောကနဲ့ပတ်သက်လို့ဗမာယဉ်ကျေးမှုနဲ့ပတ်သက်လို့ဗမာလူမှုပြည်သက်နဲ့ပတ်သက်လို့ဒါစဉ်းစားရနောက်တစ်ခုကဒီလိုပြောအောင်ဓမ္မကိုပြိဋကကွယ်တရားကိုပြိဋကကွယ်သူတို့အဲ့လိုဖြစ်မတော့ဘူးသိတိထားတော့သံဃာကိုဘုန်းကြီးကွယ်သံဃာဆိုကိုတော်ကပို့ပြီးသံဃာပြည့်တဲ့ဆိုတာဒီဒါတို့ကိုမက္ကန့်၄ယောက်သရဏ၄ယောက်ဘာညာပေါ့ဗျာပြီးတော့ကောင်းမသိအဲ့ဒါကိုတော့ဖြစ်ပြီးအဲ့တော့ဟုတ်အဲ့ဒီသံဃာအားလုံးအစုဝေးတစ်ခုလို့ပြောတာအမှားဖြင့် as teachers ပေါ့တရားတော်တွေကိုသင်ပေးတဲ့ဆရာအဖြစ်နဲ့သံဃာကိုသဘောထားတာအခုကြတဲ့ခါကျဘယ်လိုဖြစ်လဲဆိုတော့အဲ့သံဃာဆိုတာတွေကလည်းပဲဒီဟာအဲ့ဘုရားချမ်းပြီးတယ်လို့ဟာဒါဖြစ်လာနှလုံးတိုက်သိကောင်းတယ်တော့ကြဟာဘာဖြစ်တယ်များဖြစ်တယ်အဲ့ဘုရားလက်ဖွဲ့ကောင်းတယ်ဘာရေရာကောင်းတယ်ဗီဒီကောင်းတယ်ဒါမျိုးတွေဖြစ်လာဘုန်းကြီးကွယ်လာဖြစ်ဘာအခုပဲကြည့်လေတနေ့ကဒီပြောစီမှာအော်တော်လားဒီတော့တပည့်ပါပဲတပည့်ဆရာပေါ့ဗျာတပည့်ကလည်းတခါဆရာပြန်ဖြစ်ဖြစ်နေတာဒီကောင်အဲ့မှာလာတဲ့ခါကျတော့ဒီပြောစီမှာခေါင်းကပြောတယ်ဒီဟိုအားတော့ဟိုမန်နမ်ဟောပေါ့မန်နမ်မဂ္ဂဇင်းတွေပါလိပေါ့အဲ့ဒါကြီးဖြစ်နေတာအဲ့ဒါတွေဟာကျွန်တော်တိုင်းပြည်လိုခက်တာပဲကျွန်တော်တိုင်းပြည်မှာနောက်ကျနေပါအဲ့ဒါတွေအေးလို့ပါလို့ဘယ်တက်နိုင်လဲပေါ့ပညာရေးကမိန်နေတာကွာဟုတ်လားဒီလူတွေဟာတပည့်တော်အခုသင်နေတဲ့ရဟန်းတစ်ပါးရှိတယ်အဲ့ရဟန်းတစ်ပါးတဲ့ပြင်သစ်တယောက်ရှိတယ်ပြီးတော့ဗမာလိုသင်ပေးတာသိမသူ့မိမထိုင်ရိုးရအဲ့ဒီမှာမေးတဲ့ခါကျတော့သူတို့ကဘယ်လောက်ထိအောင်လဲဆိုလို့ရှိရင်ဒီလိုတန်ခါကိုဒီလိုမိမကနေပြီးတော့ပစ္စည်းတစ်ခုကိုဒီလိုကတ်ခွင့်မရှိဘူးမာတုကာမနဲ့ကတ်ခွင့်မရှိဘူးနော်ဦးဇင်းအဲ့ဒီပုံမှာဒီရေကတ်ချင်တယ်ဆိုမျက်နှာတို့ပေါ်လေးတစ်ခုကြီးချအဲ့ဒီပုံမှာတင်လိုက်ရတင်းလိုက်တော့မှအဲ့တန်ခါတော့မျက်နှာတို့ပေါ်ဆွဲပြီးတော့မှသူယူခွင့်ရှိတယ်ဟာတပည့်တော်စီမှာအခုဒကမားတွေနဲ့ဘုန်းကြီးတွေနဲ့တွဲပြီးသွားတာဒါတပည့်တော်စဉ်းစားဖို့တင်တယ်တာဝနာအထွန်းကားဆုံးလို့ပြောတယ်ဒါပေမဲ့သမဏတာရုပ္ပကြီးညိုပွဲအဆင့်မှဘယ်လောက်ရှိတယ်လဲဒါတပည့်တော်ပြန်စဉ်းစားကြတော့ပါဒါကိုတော်တို့ကြောင့်မလို့ပြောတယ်အပြင်မပြောဘူးနော်ဒါအမှန်တိုင်းပြောတာနော်တပည့်တော်ဟိုအင်းစိတ်ဆိုဒီလောက်မပြောပါဘူးလန့်နေဘာလို့ဆိုဘယ်ကဘုန်းကြီးတွေမှလည်းမသိဟုတ်တယ်သူကတပည့်လုံးကဘုန်းကြီးတွေဆိုတော့ကြာကိုယ်ဆော်ထဲနေဘယ်နဲ့လုပ်မလဲအခုတောင်မှတပည့်တော်ကြားတယ်လို့ပြောတယ်နောက်နှစ်ကြာလို့ရှိရင်ပေါ့ဦးအောင်သိန်းကိုဖိတ်ပေါ့အောက်ကနေမေးခွင့်ရှိရမယ်ဆိုတော့ပြောနေတယ်တဲ့ပြီးတော့မသွားတော့ပါဘူးဟောဆိုအဲ့မကျေနပ်တဲ့နေရာတပည့်တော်မဟောချင်ဘူးဗျဘာလို့မှလဲအထတာပဲတပည့်တော်စိန်နာနဲ့ပြောနေတာပဲခုတပည့်တော်ပြောနေတဲ့ထဲမှာတပည့်တော်စိန်နာနဲ့ပြောနေတာတပည့်တော်အဲ့ခရိယန်ချချက်စီအကုန်လုံးကိုတပည့်တော်သွားဟောပြောရတာနော်
တို့ကတပည့်တော်အဲ့မှာဗုဒ္ဓဘာသာအကြောင်းပြောပြခဲ့တာတပည့်တော်အာမတပည့်တော်အဲ့မှာမင်းတို့ငါဟာလို့ဗုဒ္ဓဘာသာလို့ဗုဒ္ဓဘာသာဆိုတော့မင်းဗုဒ္ဓဘာသာတယောက်စီကနေမင်းတို့ဗုဒ္ဓဘာဘုရားဟောတဲ့စကားကိုမင်းတို့မျှော်လင့်ရလိမ့်မယ်လို့ပြောပြခဲ့တာဘုရားဟောတာပြောရမင်းတို့ငါ့ကိုမျှော်လင့်ပြီးသားဖြစ်ရမယ်နားလည်ပြီးသားဖြစ်ရမယ်သူတို့လက်ခံတယ်ဆိုးကြိုက်စံသူတို့သဘောထားကြည့်ရဆိုမှာပေါ့ပြီးတော့ဘာတွေပြောတဲ့ထင်တယ်ဟုတ်ပြောတဲ့ဥစ္စာတွေဥမာခေါင်းကပြောတဲ့ကာလမတုတ်တို့ပါကာလမတုတ်ဆိုလို့ရှိရင်ပြီးတော့ဦးဇင်းကလည်းခေါင်းကပြောလို့ပါကာလမတုတ်ဆိုရင်ပြီးတော့အမှန်တမ်းပြောလို့ရှိရင်ဒီကာလမတုတ်ကိုစပြီးဖတ်ထားတယ်ပြီးတော့ဝါသနာပါပါအဲ့မှာစိတ်ပူနာပါလားကာလမတုတ်ကိုပြောတယ်ခင်ဗျာဘုရားတကယ်ကိုတော်တော်ကိုစဉ်းစားဝင်ပေးတာပဲတစ်ဖက်သားအမှန်သူ့စီလာနေတဲ့ဥစ္စာများတို့ငါရောက်မှာတဲ့အဲ့ဈေးရမှာအဲ့ဂေါရမဆိုတာရောက်နေပေါ့သူကတာဂီဝင်မျိုးတွေကဖြစ်တယ်အမျိုးကလည်းကောင်းတယ်လေသူအမျိုးမကောင်းမရောက်လေသူကဇက်ကသိကြည့်တဲ့အမျိုးလေသူတို့ဇက်ကဒီသိကြဖို့ကောင်းတယ်နော်ဦးဇင်းတို့ကသိရှာမသိဘူးသူတို့ရဲ့မှာဒီမဲ့တပည့်တော်ကသုဒ္ဓဆိုတာဇက်အနေစားမို့လားဟာသုဒ္ဓဆိုတာမဟုတ်ဘူးအင်္ဂလိပ်လိုမှာ untouchable တဲ့မထိရတဲ့မထိတွေ့အပ်တော်သူတယ်နော်ဦးဇင်းသုဒ္ဓဒီတချို့ကဘယ်လောက်ချောက်ဇက်ကြီးလဲဆိုလို့အရေးဖြတ်သွားလို့ရှိရင်အဲ့ဒီခုနကပြောတဲ့ untouchable လို့ခေါ်တဲ့ဇက်အနေကောင်ကအရေးကသူ့ပေါ်ကျတော့အိမ်ပြန်ရေချိုးတာနော်ဦးဇင်းအဲ့လောက်အစွဲကြီးတဲ့အတိုင်းပြီအဲ့ဒီအစွဲကြီးတဲ့အတိုင်းပြီဒီတပည့်တော်တွေရဲ့ဗုဒ္ဓဟာဒီအဲ့အစွဲတွေဖြုတ်ပြီးတော့ကြိုက်လာစီဝါငါစီမဲ့ကရုံးရိတ်ကြပါလို့နေတာသူတော်ကအံဟောတာတော်မလွယ်တဲ့ကိစ္စပြီးတော့တခါတည်းကျဘုရားဒါကြောင့်မလို့ပြီးတော့ဟိုဆောင်းမထောင်းအောင်ရေးပရိခေယအတွေးဆိုပြီးတော့ရေးဦးတယ်ပရိခေယအတွေးဆိုဘုရားပြန်စဉ်းစားရတဲ့ခါကျနိဗ္ဗာန်အောင်ကြောင့်မင်းရဲ့ main theme ပေါ့မင်းရဲ့ဘဝရည်ရည်ပါလေနိဗ္ဗာန်ဖို့ဆိုလို့ရှိရင်အဲ့ဒါပဲအောင်မပြတ်ထားတယ်မင်းအဲ့တော့သဘင်ရှိတဲ့ဆိုတာသိလုံနေတယ်ကွာသဘင်ကဘာညာလဲခေါင်းစည်းစည်းလေးကဘာသာဦးညာရိတ်လိုက်ကွာအဲ့ဒီဓာတ်ချောင်းချတာဟာသိရှင်းတယ်ကွာမဟုတ်စိတ်တွေဒီမလုံးပါနဲ့ဓာတ်ချောင်းချထားတယ်ဓာတ်ပါရင်ပြီးတယ်နောက်ပြီးတော့အဝိဇ္ဇာတင်းချမ်းကုန်းသွားကောက်ပေါ့ကွာဟာသူတို့ဟိတ်လူလေအဝိပ္ပပိသတိဟုတ်တာကိုသွားကောက်ကွာသွားကောက်တော့ဆိုဒီမဲ့ပန်တုကုဏလေပန်တုကုဟုတ်လားမြေမုံတို့ပြင်လိမ့်ကြံတော့ဟုတ်လားဗျာမြေမုံတို့ပြင်လိမ့်ကြံတော့ဘယ်သူမှမကြိုက်လို့လွှင့်ပြထားတယ်ဆိုတာ तू ကလောဘကိုမရှိတော့ဘာမှဘယ်သူမှမကြိုက်တဲ့ဥစ္စာလွှင့်ပြထားတဲ့ကိစ္စကောက်ကြတယ်ဆိုတော့ तू ကလောဘရှုပ်ပြီးသားဖြစ်တယ် तू ထင်နေပြီးသားဖြစ်တယ်အစုပ်တွေကြီးပဲဗျအဲ့ဒါချုပ်ဖို့အားလေးချောင်းပြတာကွာဖျားလုတ်သွားပုံပြောတာပါတကယ်အော်တာအဲ့ဒါဖြစ်ဘယ်နဲ့ကွာအောက်ကခါစီကိုတစ်ထည့်ကွာတဲ့နောက်ပြီးတော့ကိုယုံမှုတစ်ထည့်ကွာတဲ့ချိုင်းတဲ့အခါချုပ်မလို့ပင်ကန်းကြီးတစ်လောက်ရှားတော့ကွာခတ်ထူလေးလုံးကွာတဲ့အဲ့ဒါတော့ဟုတ်လားဒီတော့အဲ့လိုစဉ်းစားမိတာဘုရားကိုလုံးကွာတဲ့ဒီစားခွက်တလုံးရှာပေါ့ကွာတဲ့အဲ့တော့ခွက်တလုံးရှာဆိုတတိယမှာပြောမယ်အဲ့စားဖို့တောက်ဖို့ပြောမယ်ခွက်တလုံးရှာပေါ့ကွာဆိုအဲ့ခွက်ဆိုတဲ့ခွက်တလုံးရှာဆိုတော့စစ်သေးရဖြတ်တယ်ခွက်ဆိုမသုံးအောင်လေတပိတ်ဆိုတော့ပြန်ပြေးနေတယ်ဟာပြီးတော့ရင်ကျိုးတယ်ပတ်တာဆိုခွက်ပဲမို့လားတပည့်တော့အဲ့ဒါတိုက်ရိုက်ပြန်တယ်ဆိုအဲ့ဒါတန်ဃာဟူစောရရောက်လို့အမေလီတန်ဃာတွေကဘာမှမဖြစ်သူတို့စစ်သေးရဒုက္ခရောက်ပြီးတော့မှာစစ်သေးရတယ်တခါတည်းအဲ့လိုဗျာပြီးတော့တခါလူငယ်လူကြီးဆိုလူကြီးကိုဖြတ်ပြတယ်ဟောဆိုအထက်လူကြီးတွေပြောရရောက်လို့ဟာအားလုံးမင်းတို့ကဘမောဆရာတော်လက်ထက်ကသွားအမှတ်ရတယ်လို့ပြောရတယ်တပည့်တွေကိုဘာဆိုအရှင်ဘုရားတပည့်တော်လားဆဲနေတယ်ဗျဘယ်လိုဆဲဆိုတာနေမေဖင်လို့ဆဲတယ်ဗျအဲ့ဒါမနာပါနဲ့ကွာအဲ့လိုမဟုတ်ဘူးဗျတိတ်နေပြီနော်ဆိုဒီပြီးတော့မှလည်းအဲ့လိုခန်းနေရတာတိတ်နီးနေပြီဆိုပြီးတော့ဟာတော့ဗျာကပြောတယ်ပါရီရှော့ရောက်ကုန်မှမသိဘူးအဲ့တော့ကာလမတုတ်ကိုပြန်ကြည့်တဲ့ခါကျတော့အဲ့မှာလာတဲ့အခါမှာညာနေလာတော့ဒီတော်တော်လေးအတွေ့အခေါ်ကောင်းတယ်လို့ပြောတယ်ကွာသူတို့စီမှာလေဒသနာဆရာတွေလာလာပြီဖလောဆောဖာတွေလေအတွေ့အခေါ်ပြင်လာလာပြီသူတို့ကအထင်မကြီးဘူးလာကွာတော့သွားပြီးတော့ဒီမှာကားဆုပ်ကြည့်တာပေါ့ကွာဟာတချို့ကခလန်းလန်းကကြည့်တာအဲ့တုတ်ထဲမှာဒီလိုသိကြိုက်တာရှင်အာနာနာကိုသိကြိုက်တာအဲ့ဒါပဲ objective writing ကိုအင်္ဂလိပ်လို objective ဓမ္မဒိဋ္ဌံကြတော့သူကဘုရားဘက်ကဘယ်တော့မှပြင်မိမရေးဘူးဒီတိုင်းရေးတာအာနာနာရေးနေပြီသိခဲ့တယ်နော်ဟုတ်လားဖြစ်သွားရှာလေဤလို့မရဘူးမရေးဘူးဖြစ်သွားပြီပြီးတော့ဟိုဦးဇင်းတို့လျှောက်ခဲ့အောင် thesis လို့ခေါ်တယ်ပြီးတော့ thesis ဆိုတာမဟာဝိဇ္ဇာဘာလို့ဘာညာပေါ့ဗျာအဲ့ဒါအတွက်ကျမ်းပြုလို့ရှိရင်ကျမ်းပြုတဲ့အခါမှာမင်းဘယ်တော့မှဘဲမလိုက်ပါနဲ့မင်းဟာတဲ့ဥရောပအလယ်ခေတ်ကျွန်းသင်းမောတွေရဲ့အကြောင်းကိုကျွန်းကုန်ကူးတဲ့သင်းမောတွေရဲ့အကြောင်းကိုရေးမယ်ဆိုတော့တဲ့အဲ့ဒီကျွန်းတွေကိုဘယ်လောက်နှိမ့်ဆက်တဲ့အကြောင်းမင်းရေးပါတယ်ဘယ်လိုဆင်းရဲတဲ့အကြောင်းရေးပါတယ်ဒါပေမဲ့လို့မင်းက
ဤကဲ့သို့လူမဆန်သော inhuman ပေါ့အပြုမှုတို့ပဲလုပ်ခဲ့မလုပ်ပါနဲ့ဒါမင်းကိစ္စမဟုတ်ဖတ်တဲ့သူဆုံးဖြတ်လိမ့်မယ်မင်းကိစ္စမဟုတ်မင်းတကယ်လို့အဲ့ဒီလိုစကလုံးမျိုးထည့်လိုက်ထားတဲ့ပြင်တဲ့မင်း thesis နိုးလောင်းက thesis မဟုတ်တော့ဘူးရှင်အာနန္ဒာကိုကြည့်တဲ့ခါကျဦးစင်းတို့သတိထားမိမှာမဟုတ်တပည့်တော်သတိထားမိတယ်နော်ဦးစင်းတို့ဆရာလုံတာအဲ့ဒါကြောင့်လုံတာဟုတ်ပြီးတော့ဦးစင်းတို့သတိထားမိတယ်ဘာလို့ဆိုရှင်အာနန္ဒာကိုတော်တို့ကကြီးညိုပြီးသားဖတ်တာပြီးတော့အပြင်လူဖြစ်နေကြည့်တာအဲ့တော့ရှင်အာနန္ဒာပဲလို့ရေးတယ်လေမြတ်စွာဘုရားဆိုမြတ်စွာဘုရားလို့ရေးတယ်နော်ဒါမဲ့တို့မြတ်စွာဘုရားအဲ့မဲ့တွဲချတာဒိဋ္ဌိကွဲတာပဲဒီလိုမတော့မလို့ဘူးဘုရားဘက်ကလိုက်ကိုမရေးဘူးအရှိတည်းရေးတယ်အချို့လေတဲ့ရိုသေသမှုပြကြအလံပတ်တလာပါဇောအချို့လေတဲ့အသာလှမ်းလှမ်းကကြည့်နေကြသွားရထုတ်ပြီးဒီကောင်ဘာပြောမလဲဟာအဲ့ဒါပေါ်တယ်ဖះကိုလုတ်နေတာအဲ့မှာမေးတော့မှလာပြောတဲ့ဥစ္စာကြီးကစဉ်းစားကြအောင်ပထမစလိုက်တဲ့မေကွန်ကိုကရှင်းနဲ့မြတ်စွာဘုရားတဲ့လေးသားတော့ခေါ်ပါတယ်မြတ်စွာဘုရားတို့ခေါ်ပါတယ်ခေါ်ပြီးတော့မှဒီမှာလာပြီးတော့ကိုတဲ့အတွေးခေါ်ပညာရှင်တွေလာပြီးပြောကြတာများတာတယောက်ကလာလိုက်တယ်ပြောလိုက်ပြီးအရင်ကောင်ပြောတဲ့ကောင်မဟုတ်ဘူးကွာငါပြောတယ်မှအမှန်ဟာနောက်ကလာအဲ့ဒီကောင်လက်ကခွဲငါမှတကယ်ကောင်ခေါ်ပြီးတာနားလေတာဟာမဟုတ်ဘူးအဲ့ဒီကောင်ကငါမှထိတ်တဲ့ကောင်စိတ်ကြီးတော့ကအဲ့လိုပြောသွားတာကြီးပဲတဲ့ရှင်ကဘာပြောလဲဟာတရားနေရာထမ်းစမ်းလိုက်တယ်အဲ့လိုလေပြောခဲ့ကြပြီခိုင်းမင်းဘာပြောမလဲစချဲတာကွာအဲ့လိုချဲတာတော့တရားနေရာပြန်စမ်းလိုက်သိဘာမှမပြောပါဘူးရှင်များတို့သိပါတယ်သူများပြည်သူလာရတာကိုတော့ခွဲတာကောင်းလားပေါ့မကောင်းပါဘူးပေါ့ကောင်းပါတယ်ပြောရင်ဒုက္ခရောက်တော့မှာပေါ့ဟုတ်လားဟောကောင်းပါတယ်လို့ပြောလို့မပြုဘူးလေဒါသူများကိုတတ်တဲ့ညှင်းပန်းတာတိကျတယ်ကောင်းလားမကောင်းပါဘူးပြောရမှာပေါ့အဲ့ဒါတွေအကြောင်းရပါလဲဒေါသအဲ့ဒီဒေါသရဲ့ဆန့်ကျင်ဘက်ကပါလဲအာဒေါသငါဒါပြောတယ်ဒါရှင်များတို့မပြောတော့ပြီးတော့အဲ့ဒီတော့ကာလမတုတ်ဦးစင်းတို့သိနေတာပါသိမပြောတော့ဘူးအဲ့ထဲမှာငါပြောတာလည်းမယုံနဲ့လို့ပြောတာနော်ဦးစင်းတို့မှတ်မိမှာပေါ့ဟုတ်လားကာလမတုတ်မှာကဘာပေါ်မှာရှိတဲ့ဖရားထဲမှာဘယ်ဖရားမှအဲ့လိုမပြောဘူးငါပြောတာလည်းမယုံနဲ့လို့ပြောတဲ့ဖရားမျိုးသူသွားပဲကြည့်တော်တော်အောင်လို့ခေါ်တယ်တကစ်ကိုကြည့်ယူတာတော့ဦးစင်းတပည့်တော်ကြည့်ယူတယ်ဆိုတာတာမန်မဟုတ်ဘူးနော်ဟာကြောက်ခမန်းလန့်ကမှလန့်အောင်ကြည့်ယူတာလန့်ပြီးတော့ကိုကြည့်ယူတာမင်းတို့ဖရားဟာဟုတ်တယ်လေကဲဘယ်ဖရားပြောဦးလဲကတဲ့ဥမာဆိုတော့အစ္စလာမ်မှာဆိုတော့သူတို့ရဲ့ဟိုမိုဟာမက်ရှိတယ်ခရစ်ယာန်မှာ Jesus Christ ရှိတယ်ငါပြောတာလည်းမယုံနဲ့ဆိုတော့ဘူးမှမပြောဘူးဒီလိုဘုရားတစ်ပါးပဲပြောတာအဖေပြောတာလည်းမယုံနဲ့အမေပြောတယ်စားတဲ့ပါလို့လည်းမယုံနဲ့ဘောပြပြောများအစင်လာပါလို့လည်းမယုံနဲ့ငါပြောတာလည်းမယုံနဲ့ဒါဖြင့်ဘာပြောရမလဲဆိုတော့ကိုယ့်ညံနဲ့ကိုယ်စဉ်းစားပြီးပြောဟာဒီဘုရားတစ်ပါးပဲပြောတာနော်ကြောက်ပြနော်ပြီးတော့ဒါမရေးဝင်ဘူးအဲ့ဒါကျန်တဲ့ဘုရားတွေမှာမပြောဝင်ဘူးဆိုတော့မရေးဝင်ဘူးဘာလို့ဆိုတော့ကျန်တဲ့ဘုရားကိုးကွယ်တယ်ဆိုတာအောက်မှာပေါ့သူတို့ကငါနောက်လိုက်မလိုက်လို့ရှိရင်သွားအရေးငရဲဘူးတန်းပြီးလက်မှတ်တန်းပေးတာဟာငရဲဖြတ်ပိုင်းတန်းချတယ်ဟုတ်လားဒီသူ့ကိုကိုးကွယ်တဲ့လူကဘာညာတော့အောင်းကြကောင်းတယ်ကဗျာသူအောင်းကောင်းပါဗျာလို့ဆောက်ပါကြည့်ကြသူတရားပဲတန်ဖိုးထားသူ့ကိုယ်သူတောင်တန်ဖိုးမထားဘူးသူ့နားကိုကြည့်သိသိကြည်ညိုနေတဲ့ဝက်ကလေးဆိုတဲ့ညာကြီးကိုတုတ်ထငပေါ်ကြီးပေါ့ပြောနေတာတုတ်ထအရှင်များတုတ်ထဗမာလို့ပြန်ပဲလို့ပြန်မှပြီးတော့ငပေါ်ကြီးလို့ပြန်ဗျာအချင်းကြီးဟုတ်လားအလကားကောင်ဟုတ်တယ်အချင်းကြီးအလကားကောင်တုတ်ထပြောပြပြီးတော့မှဘာပြောလဲဆိုအကျဉ်သူသည်တဲ့ငါဖျားဟောသောတရားကိုလိုက်နာ၏ငါနဲ့ယူဇနာကွာတော့လဲငါ၏သင်္ကန်းဆုံးအဲ၍လိုက်နေအကျဉ်သူသည်ငါ၏သင်္ကန်းကိုဆွဲလိုက်တယ်သူကငါဖျားဟောသောတရားကိုမလိုက်နိုင်ထို့သူသည်ငါနဲ့ယူဇနာကွာ၏ဟာဘယ်ဖျားမှမပြောဘူးအဲ့တော့ဘာပေါ်လာဆိုဘုရားရှင်ကိုယ်တိုင်ကသူ့ကိုယ်သူတရားကိုတန်ဖိုးထားတယ်ဆိုတာပေါ်လာတကယ်အားဟုတ်ကောင်းတာတစ်ဖက်သားရဲ့အပေါ်သိထောက်ထားတာမတရားအားနာရတယ်သိအားနာတာပြီးတော့
မှတ်မိသေးတယ်အဲ့လိုတစ်ခုကဘုဒ္ဓကာရအဲ့တုတ်တော်မေးအဝီစီရမျိုးမေးနေတယ်ဘုရားနဲ့ညနေခါကျတော့ဘုရားကအဲ့မှာသူ့ကိုခွန်းဆက်မေးလိုက်တယ်အဖိုးကြီးမဖြေနိုင်အောင်ဒီပဲကြီးမဖြေနိုင်တော့ဘာလို့ဆိုအရှင်ဘုရားတဲ့အရှင်ဘုရားကိုသိကြည်ညိုပါတယ်ဗျာဒီမဲတဲ့အာနန္ဒပုရုသေပုံနာတဲ့မင်းကိုကြည်ညိုလားမကြည်ညိုလားမေးနေတာမဟုတ်ဘူးတဲ့ဘုရားပြောတော့ဟုတ်လားမဟုတ်လားမေးနေတာတဲ့ဟောအော်ပြောသူတို့ပေါ့လေဟိုဝေဒကျမ်းနေရတာလည်းပေါ့လူတွေရဲ့တဲ့ကိုဘာတွေညာတွေလုပ်ပေးနေအကျိုးရှိတယ်ပေါ့အရှင်ဘုရားရဲ့တရားတွေဘာတွေကဟောတာဟောတယ်လူတွေကိုအကျိုးရှိအောင်လုပ်မယ်ဆိုဒီမဲ့ငါပြောမယ်တဲ့ဘုရားငါဟာတဲ့လွတ်မြောက်လွတ်ကြောင်လမ်းကိုငါမပြောဘူးလားပြောတယ်အဲ့တိုင်းကြည့်ရင်မလွတ်နိုင်ဘူးလားလွတ်နိုင်ပါတယ်တဲ့အဲ့ဒါဖြစ်ရင်တဲ့ငါပြောတဲ့ဥစ္စာအကျိုးမရှိဘူးလားဆိုတဲ့ခါကျအရှင်ဘုရားကိုကြည်ညိုပါတယ်ဝိမခံဘူးပုံနာအဲ့တော့အာနန္ဒမနေနဲ့ပုံနာတဲ့မင်းကြည်ညိုတာမကြည်ညိုတာမေးနေတာမဟုတ်ဘူးတဲ့ဘုရားပြောလို့အကျိုးရှိတာမရှိတာမေးနေတာဆိုအရှင်ဘုရားတဲ့အရှင်အာနန္ဒကိုလည်းကြည့်ပဲဘုရားတို့ကပုံနာငါ့ကိုကြည်ညိုတာမေးနေတာမဟုတ်သွားပုရုစေလေသုံးခါလောက်ရှိတဲ့ခါဘုရားအားနာလာတယ်ဗျာဟာအဲ့မှာပုံနာတဲ့ဒီနေ့နန်းတော်မှာဘာအကြောင်းပြောလို့ဟာပုံနာတော်ဝင်းတာဆိုအရှင်ဘုရားပဲအကြောင်းပြောတယ်သူပြောလို့တယ်ကိုယ်ဒုက္ခရောက်နေတာဟာတော်အားနာတယ်ဗျာသူနာရတယ်အဲ့မှာအာနန္ဒကတော့စွတ်ပြောနေတာသူကဒေါသဖြစ်နေတာသူကဘုရားကိုခန်းချင်းနေတဲ့ဒေါသဖြစ်နေတာသူကပုထုဇဉ်ကြီးဘယ်နဲ့လုပ်လို့ဟုတ်လားဘုရားပြိဋိနိဗ္ဗာန်ပြောတော့မှတခါတည်းငိုးနာမှတခါတည်းတောက်ကြောက်ငိုးတာအင်္ဂလိပ်ဘုရားတပုတ်ပါသိကောင်းတာဟောဘာပဲ20 years I follow after him ဆိုငါဒီ25နှစ်တည်းဘုရားနောက်လိုက်သိကောင်းတာပဲဘုရားအဲ့ကြသာဟုတ်ဒီပြန်ချအောင်သိဘာသာပြန်မကောင်းတာဟော520 years I follow after him ဆိုသိလှတာအဲ့မှာအာနန္ဒငိုးပုံကိုအင်္ဂလိပ်လိုရေးထားတာဗမာလိုကဒါတော့လုံးမကုန်ဘူးကိုတော်တို့ဟာအင်္ဂလိပ်လိုကလုံးမကောင်းတယ်နော်တကယ်ကောင်းတာဗမာလိုကဒီတော့ဘုန်းကြီးကလုံးမလုပ်တတ်ဘူးအားတော့နာပါခိုင်အဲ့တော့ဒီတော့လိုရမယ်ဥစ္စာခုနဗမာပိဋကတ်ကိုဗမာလိုပြန်တဲ့ဥစ္စာဘယ်လောက်ကြာသေးလဲနော်ဟိုသတ္တသံဃာနာဒီတော့မှစပြုတာအင်္ဂလိပ်ကဟိုးစောကြီးတဲ့ပြန်ပြီးကဘာပေါ်မှာပိဋကတ်ကိုမူရဲ့ကိုယ့်ဘာသာစကားနဲ့ဖတ်နိုင်တဲ့ဥစ္စာအင်္ဂလိပ်စာခိုင်တုံးလားဥပိ္ပမောင်တင်ကအဲ့ဒီကနေပြီးတော့မှပါဠိကိုသင်ပြီးတော့မှသူကဝိသုဒ္ဓိမဲ့ကိုဘာသာပြန်ရတာဗျာဒေးဗစ်ရိုက်စ်လင်မယားညောက်ကဲကိုရောတို့ဘာလို့အားတော့တော့မမေးလို့မဖြစ်တော့ဘူးအာဇာနည်တွေဖြစ်စေချင်လို့ဆိုတာအာဇာနည်တွေဖြစ်စမှာတနေ့တုန်းကတည်းတော့ဦးအာစာရစာအခုအမေရိကမှာရောက်သူ့ရဲ့ဆရာတွေကြော့တဲ့ပွဲပေါ့သူကဆရာတွေကြော့တာသူကတပည့်တော်စိတ်ထဲအနံလေးစားကြည်ညိုနေတယ်ပေါ့လေအဲ့ဒါကြောင့်သူ့ရဲ့ဆရာကြော့ကိုလိုက်ပါဆိုဆရာတော်10ပါးလောက်ရှိရတယ်အခုဟိုပါတာပေါ့ဒီကုနာအရှင်ဒီလောကပါတာပေါ့နော်သူတို့အကုန်လုံးကြော့တဲ့ပုံတပည့်တော်သွားခဲ့ရပါတယ်သွားတဲ့ခါကျတော့ဒီလိုက်နေပါလိပြောခဲ့ပါတယ်ပြောခဲ့တဲ့ခါကျတော့အခုတပည့်တော်တို့ကဒါမသိရဘူးဒီနေ့တုန်းကဖတ်ခဲ့တယ်ဆိုတော့ Buddhist economy စာသိကောင်းတာပဲ Buddhist economy စာဖျားရဲ့လမ်းညွန်ဖြစ်တဲ့စီးပွားရေးဝါဒပေါ့အားဝင်ကောင်းတာဘူးဖျားနဲ့စီးပွားရေးဘာဆိုင်လို့မပြောဘူးလားကျွန်တော်တို့ကဘာကြီးမှားနေပြီတဲ့အနောက်နိုင်ငံမှာရှိတဲ့လူတွေအကုန်လုံးကကဘာကြီးကထတ်တဲ့ပစ္စည်းတွေကိုအကုန်လုံးထုတ်ပြီးသုံးတဲ့ကိစ္စလောက်ကိုအဲ့ဒီဥစ္စာဟာပညာရှင်အဲ့ဒါစီးပွားရေးအဲ့ဒါအတော်ဆုံးအဲ့ဒါသိပ္ပံပညာအဲ့ဒါအထက်မြင့်ဆုံးသိပ္ပံပညာလို့ထင်နေကြတယ်ဗုဒ္ဓရဲ့ economy ကမဟုတ်ဘူးလူစလောက်ကလေးယူသုံးတာဘလို့အဲ့တဲ့ဥစ္စာမယူအဲ့တော့ကဘာကြီးကချမ်းသာကြံရခဲ့တယ်နောက်လူတွေအတွက်ဟောပြအခုကဘာကြီးကပျက်စီးတော့မယ်ဘာကြောင့်လဲဆိုတော့ Buddhist economy လို့ခေါ်တဲ့ဖျားရဲ့ဗုဒ္ဓမျက်ရှင်ရဲ့စီးပွားရေးဘောဂဗေဒကိုမလိုက်နာပဲနဲ့ရသမျှသုံးမယ်ဆိုတာဖြစ်လို့ကဘာကြီးမှနောက်ပိုင်းရေတောင်ရှားတော့မယ်အခုအဲ့လိုဖြစ်လာပြီတိုင်းကိုတော်တို့ဘာလို့ကြောက်ဖျားကခေါင်းပြောဘယ်လောက်ချွေတာပြီးတော့ခလေးတွေပြောတာပါဒီပြီးတော့ဘုန်းကြီးလုပ်ပါတယ်ဗျဖျားပရိခေယ8ပါလိုအပ်တဲ့ဟာလေးသုံးတယ်လို့ပြောတယ်အခုခလေးတွေကဆယ်ရန်အောင်ခြင်းနဲ့ဆယ်ရန်အောင်ခြင်းအောင်ဖို့ကိစ္စလွယ်လို့ကျန်တာမထည့်နဲ့ဟုတ်လားခုဆယ်ရန်အောင်နဲ့ကျောင်းသားလို့ဆိုတာလှလှလေးဝှချင်တယ်ဒါတွေဖြစ်ကုန်တာဟုတ်ဗျာဘဝကြီးပွားအောင်မှာဟောဒါပဲကိုတော့ဘာဖြစ်ရှင်လဲ amen object ဘဝကြီးမှန်းချက်ကြီးကဘာလဲဒါအတွက်ဟုတ်လားပြီးတော့နိဗ္ဗာန်တော့ဘာလို့ထားလိုက်ပါတော့ကိုတော့ဓမ္မစရိယလားဟုတ်လားသာသအားလားဘာလားညာလားပေါ့အဲ့ဒါလေးရှိလို့အဲ့ဒါအာယုံပြီးတော့ဈာတိမလို့ယောက်ျားကောင်းစားအဲ့ဒါတပည့်တော့
အမှန်တမ်းပြောတာပြီးတော့ဓာတ်တွေပါလေဆိုတော့ရအောင်အင်းကြီးတွေပါလေပေါ့ပြီးတော့အမှန်တမ်းပြောကလေးတွေကြောတာဟာမဝင်းဘူးဆိုတော့ပြီးတော့နည်းနည်းလောက်ရှိမှကူမဝင်းလို့စာပေးခြင်းတွေပြီးတော့မဝင်းဘူးပြန်လိုက်ပြီးတော့တကယ်ဝင်းတာပါတယ်ပြီးတော့ဆရာတော်တို့နဲ့တွေ့ရတဲ့ဥစ္စာပြီးတော့ဒီပြီးတော့လို့စီမှာအမှန်တမ်းပြောလို့ရှိရင်ဟိုးရှေ့ခေတ်တုန်းကမာဘီနေရဲ့ခေတ်တုန်းကတန်ဃာတွေရဲ့တာဝန်ကအများကြီးရှိဒါကြောင့်လည်းတန်ဃာကိုသိအားကိုးတယ်ဒါပေမဲ့သူတို့တာဝန်တွေထဲမှာခုဘုန်းကြီးတွေရဲ့လက်ထက်မှာတာဝန်မလိုတော့တဲ့အပိုင်းတွေအများကြီးပါပါစာသင်ကျောင်းတွေဘာတွေမလိုတော့ဘူးစာသင်မိတ်တွေဆိုဘုန်းကြီးတွေကိစ္စမဟုတ်တော့ဘူးရှင်းတော့ဥစ္စာဘုန်းကြီးတွေကိစ္စကိုယ်ဥစ္စာဘုန်းကြီးတွေသာရေးနာရေးနဲ့ခုနအိမ်နဲ့တရားနာလောက်ပဲဘုန်းကြီးတွေတာဝန်ဖြစ်အဲ့တော့အဲ့ဒီအပြင်ဘယ်တာဝန်တွေယူနိုင်သေးလဲဒီပြီးတော့စဉ်းစားကြတာလျှောက်ထားကြတာဒီမှာကိုစာသင်ရတဲ့ကိုတော်တွေဟုတ်လားတရားဒီဟာဖြစ်စေသို့မဟုတ်ဓမ္မစရိယာဖြစ်စေအောင်ပြီးလို့ရှိရင်ဟုတ်လားကျောင်းတစ်လုံးနဲ့ဆရာတော်တစ်ပါးဖြစ်ကြပါအဲ့ဒီရွာတဲ့ဘာလုပ်မလဲဆိုတာစဉ်းစားဖို့တပည့်တော်တို့ဟာနော်ပြောနေတာဒီလိုပြောခဲ့တဲ့ဇလုံးပါနောက်ကြတော့ဆရာတော်တစ်ပါးတော့မှသိကြိတ်လုံးအားကြည့်လို့နှလုံးသားမှာဘုရားတရားပြီးတော့စပြောခဲ့တာပါအခုနှလုံးသားဘုရားတရားဆိုဆရာတော်တစ်ပါးတောင်စာအုပ်ထုတ်တယ်နော်ကြိုက်လုံးလုံးနဲ့သူယူသုံးတယ်လို့ပြောတယ်နှလုံးသားမှာဘုရားတရားတယ်နှလုံးသားမှာဘုရားမတည်လို့ရှိရင်လို့အင်ဒိုနီးရှားလို့ဖြစ်သွားမယ်ဟုတ်လားအဲ့ဒီမှာရှိတဲ့ဇေဒီကပြတဲ့တယ်လို့ဖြစ်တိုးရစ်စီသွားတဲ့နေရာဖြစ်သွားတယ်ဒါပေမဲ့မွတ်စလင်တွေကြီးမွတ်စလင်ဆိုတဲ့ဥစ္စာဦးသိန်းတို့ဒီတိုင်းလူဟောက်ပြီးသာသနာပြီးတာဒါသူတို့ကဒါပဲခေါင်းကဒီပြီးတော့ခရစ်ယာန်ဘာသာလေးလေ့လာအစ္စလာမ်ဘာသာလေးလေ့လာတယ်မကောက်အစ္စလာမ်ကောင်းကနေတော့ကြိုက်ခဲ့တယ်ရှစ်တော့လည်းရှစ်ပါမရှစ်တော့လည်းမရှစ်တော့ဟုတ်လားပြီးတော့သူတို့ဘာသာကြောင့်ဒီလိုမျိုးသိတယ်ဒါခေါင်းကအတွေးခေါ်ဆိုတာမျိုးမဟုတ်ဘူးနော် feeling and emotion လို့ခေါ်တဲ့ယုံကြည်ခြင်းနဲ့စိတ်လှုပ်ရှားခြင်းဒါနဲ့တည်ဆောက်တာလားပြီးတော့ဗုဒ္ဓဘာသာအတွေးခေါ်မပါဘူးနော်ပြီးတော့ဟာ Buddhism is not a religion လို့တောင်ပြောတယ်ဗုဒ္ဓဘာသာဒီဘာသာရေးမဟုတ်ဘူးကမ္ဘာဆိုင်နဲ့ပြောရတော့ဘာသာရေးမဟုတ်ဘူးအတွေးခေါ်တသနာကြီးအဲ့လိုပြောတာအမြင့်ဆုံးတော့အမြင့်ဆုံးအဲ့ဒါကိုတော်တို့ပဲလုပ်ကြဆက်ပြီးတော့အမြင်ကျယ်စွာနဲ့စဉ်းစားကြစဉ်းစားတဲ့ဥစ္စာမှာတပြည့်တော့မှာကျင်တာကတော့ကြောင်းထိုင်ကြတော့မယ်ရောက်ကြတော့မယ်အဲ့မှာကြလို့ရှိရင်ရေမြင့်မှကြာတင်နေတာအောက်ကပညာတအောင်လုပ်ပေးပါစာကြည့်တိုက်ဖွင့်ပေးပါကိုတော်တို့ကိုယ်တိုင်လည်းစာဖတ်ကြပါဒီအထောက်အကရတင်ညာတော်နဲ့လုပ်နေတယ်ဟုတ်တယ်တပြည့်တော့ပြောတာအဲ့လောက်နဲ့မရတော့ဘူးဟိုခရိယန်ဘာသာကြီးကြတဲ့ခါကျတော့နော်စိုက်ပျိုးရေးမွေးပြီးအကုန်တတ်တယ်လို့ပြီးရှောက်ခဲ့တာကိုတော်တို့ပြီလားဟုတ်လားဟိုးရှိတော့ဘုန်းကြီးတွေမှာတော်သေးတယ်မဟုတ်ဆေးချမ်းတတ်တယ်နော်ဘိန်းတော်ဘေးတင်တတ်တယ်နော်သူတို့နီးနေသူတို့ဟန်နေလေမာဘုတ်9ခုစား10ခုစားဟုတ်တယ်မလားသူတို့ဘာပြောပဲလားဒါဘယ်နှခုမှညာတော့တာအာဆက်ရှိတာရောက်လို့သိလို့လားပညာဝဘာညာတို့ပြေးလိုက်တာအောင်လန်သူစစ်တီကြီးကွယ်လားမင်းဘယ်နဲ့ပဲဘာညာသူလုတ်ပေးလိုက်သေးတာဦးစင်းတို့ဘာလို့ရလဲလူတွေရဲ့အတွက်အသုံးဝင်တဲ့ဒီလိုပြောတာနော်အားနာပါတယ်နော်ပြောတော့အသုံးဝင်ရင်အမိုက်ပဲအမိုက်စားအသုံးဝင်တဲ့ပစ္စည်းပဲနေရာမှားလို့ရှိရင်အမြင့်ကြီးဖြစ်အင်္ဂလိပ်စကားတည်း that is not that only something in the wrong place လောကမှာအမြင့်ကြီးဆိုတာမရှိဘူးတဲ့နေရာမှားတဲ့ပစ္စည်းတွေရှိတယ်ခေါင်းပေါ်မှာလိမ့်တဲ့ခေါင်းလေးတွေကပါးပေါ်တော့အမြင့်ကြီးလေတွေ့တယ်ပေါပေါ်မှာလိမ့်တဲ့ပေါ်တာမောမှန်မောကြတော့အမြင့်ကြီးခါချရတာနေရာမှန်လို့ရှိရင်တော့ဒီမဲ့ကြောပါရဲ့ကိုတော်တို့ဟွာပြည့်ကုရိအိမ်ထဲပစ္စည်းတောင်မှဇီဝဓာတ်ငွေထုတ်လို့ရတယ်နေရာမှန်တော့ထမင်းချက်လို့ရတယ်ဓာတ်ငွေထုတ်ပြီးတော့ဆရာတော်ကိုရှောက်ချင်တာက service to mankind လူလောကကြီးရဲ့အတွက်ဘယ်လိုအကျိုးပေးနိုင်လဲသေရေးကိစ္စရှင်ရေးကိစ္စနှမျိုးလုံးလေရှင်ရေးအတွက်ရောသေရေးအတွက်နှစ်ခုလုံးအတွက်ကိုတော့ဟိုဩဇာကြီး
နောက်တစ်ခုကဒီမို့လို့ပြောရေယိုပြမို့လို့ပြောလို့ကျန်တဲ့ဥစ္စာလိုက်ညွန်နိုင်အောင်တော့ပြရဟဲ့ဟိုဒီမှာနေဘလူးဒီညိုဒီသားဟုတ်ကောင်းအောင်တယ်ဆိုခုနေ့အမတ်ကဘယ်လောက်ရှိတယ်အဲ့ဒါဘယ်လိုလုပ်ပါလားဒါပြောနိုင်ရမယ်ဩဇာတိဆောင်ပါပြီးတော့မှအဲ့ဒီပြင်မှာခါခေါင်းကရိုးရဖုံးကြီးတွေလို့ဖြစ်အောင်ဒီရှိနေတယ်မနေတိုင်းထွက်ရေးမကြည့်ဘူးထွက်တော့ပါပြီးတော့မှဒီဝိပ္ပိမထွက်အောင်ဆိုဥပဒေမရှိဘူးလို့ခိစ္စမင်းထွက်ဒါမဲ့လို့ဒီသင်္ကန်းဝတ်နဲ့နေနေတဲ့ဗျာကာလပတ်လုံးမှာတော့တရားရဲ့ဥပဒေတော်ကြီးနဲ့တက်နိုင်မြန်ကြီးအောင်နေတယ်တချို့နဲ့မညီနိုင်ဘူးမော်တကတော့စီရမှာတိုးရည်တိုးအောင်ပဲတက်နိုင်ဒါခေတ်ကပြောင်းလာတာတရားခေတ်နဲ့လည်းမတူတော့ဒါတပြီးတော့မစိုးလို့ပါကျန်တဲ့ဥစ္စာမှာဒီပြီးတော့ဟွာတွေရှိတယ်ကိုတော်တို့ကသိရင်မှာခင်ကြီးလို့ခေါ်တယ်ဟွာပေါ့ဗျာပွဲเจ้าနေပွဲเจ้าရှင်းတော့တော်เจ้าပွဲเจ้าမျိုးရှိပွဲเจ้าဆိုတာတွေကသူကလောကီပညာတွေလိုက်တာခင်ကြီးပြောအဲ့ဒါကြောင့်ခင်ကြီးထည့်တာခင်ကြီးပြောအရှင်းလုံးမပြောဘူးနော်ခင်ကြီးပြောစာတိတ်တက်တယ်သူခင်ကြီးပြောသူကလောကီပညာတွေလိုက်တာအဲ့ဒီပွဲเจ้าဖုန်းကြီးတွေကဒီလိုနတ်မောက်တစ်ဝက်ကြောက်တော့တော့ပဲမှာသူလည်းရှိသေးတယ်နော်ကျက်ထောင်နေကျက်ထောင်နေပြောတယ်မှာတခါလေဒကာဓမ္မတွေကသွားလို့ရှိရင်တိုးတယ်သွားလို့ရှိရင်သူကရောမြောက်ပြတ်ဒါမှမဟုတ်ကျက်ကအပြီးထွက်ထောင်တဲ့ကျက်ကအဲ့ဒီကဒကာဓမ္မတွေကမသိကြအောင်ဆောင်းပြီးရှိခိုးသွားတယ်သူတို့ဒကာမတွေကပြောတာဒကာတွေကိုယ်တိုင်ပြောတာနော်ဒါမှမဟုတ်သူတို့ကဘာသိရှင်းလဲဆိုဒကာဓမ္မကိစ္စနဲ့မွေးကိစ္စလုံးဝရှင်းဘယ်တော့မှမရှိဘူးဘယ်နဲ့အဲ့တော့ဒီလိုယူရီးယားကိုမပြီးဘူးနော်ဝီနီအဖြစ်ဆုံးတပြီးတော့တကယ်ဝီနီတွေမပြောလို့သမဏတာတော့ပေါ့ဆိုတာအဲ့ဒါမှယူရီးယားကိုမပြီးဘူးနော်ကိုတော်တို့အဲ့ဒါစဉ်းစားကြအခုလက်ဖက်ဆိုင်ထဲမှာဖြစ်နေလာတဲ့ကိစ္စတွေဘုန်းကြီးတွေဟုတ်လားဘုန်းကြီးတမ်းမဲ့နဲ့မူနေတာတွေအဲ့ဒါတွေကိုပြောလို့ဘာလို့ကြမလဲဒါရှိစေစဉ်းစားရတော့ဘာလို့ကိုတော်တို့ဘာနာတော့မှာဟိုင်းဒီတော့3နိုင်လဲထိုးလိုက်အားနာပါပြီးတော့ဒီလိုဆိုပါဒီလိုဆိုလာရှိရင်ပြီးတော့အခုဆရာတော်တို့ပြောတဲ့ဥစ္စာပြီးတော့တက်လို့မဟုတ်ပါဘူးခရစ်ကကိုဖတ်တယ်တကယ်ကြီးညိုပါပြီးတော့ဘုရားရှိမကိုဘူးပြောဘယ်ကရှိကိုလဲဆိုတော့ပြီးတော့မှသာသမီ3ယောက်ရှိတယ်3ယောက်ရှိတဲ့ကကြတော့တကောင်ကပြီးတော့သုံးမလို့မရတဲ့ခါကောင်းဒီတော့ဘာလုပ်တဲ့လဲဘုရားရှိရှင်ဗျာဒီတော့မှသာသမီ3ယောက်ထဲရှိပါတယ်တကောင်ကတော်တော်ကိုသုံးမလို့ခဲခဲပါတယ်ဗျာအရှင်ဗျာမရှိတော့တဲ့ပိုက်အခုနှစ်ပေါင်း2500ကျော်သည်ထိဒီတန်ဃာတော်တွေအကုန်လုံးစောင့်ရှောက်ဆုံးမနေအံ့ဩတယ်ဗျာဒီသိကြီးကြွားတယ်မဟုတ်ဒါတကယ်ယိုသေးတာအမှန်ပြောတာပါတကယ်အံ့ဩတယ်ဗျာတကယ်ယိုသေးပါတယ်ပထမတစ်ခါတော့ထောင်ထဲမှာဖျားရှုပြီးတော့ထောင်ထဲဝေပုံမြတ်နဲ့စားရတယ်ဗျာအမဲသားလေးကနှစ်ဖက်ပါ9ယောက်ဆို10ဘက်ပေါ့ဗျာ10ဘက်ဆိုဒီနှစ်ဖက်ကစားကျင်နေစားမယ်အဲ့မှာထောင်ထဲမှာဒီအစားတော့နေပါလို့ဆင်းရဲကြတော့ရဖြစ်တယ်ဗျာအဲ့တော့အဲ့ဒီမှာဒီပြီးတော့လည်းနည်းနည်းဟိုမှာအဲ့မှာစိတ်ကလေးပါလေးသင်းသိမှုလေ့ကျင့်နေချင်းဆိုတော့ဒီထဲကနေပြီးဟိုအမဲသားနှစ်ဖက်မှာငါတစ်ဖက်ခြံထားခဲ့ရင်တော့ဖြစ်ရင်လို့ကျန်တဲ့လူစားရင်ငါကုသိုလ်ရမှာပဲပေါ့ကိုစားမယ်ထက်ခြံတာပဲဆိုတော့အောင်းမိစားတော့အကြီးလေးထည့်ထူးလေးဆန်းခမင်းကလည်းဆန်းကားလေးဗျာဒေအိုကြီးနဲ့ဆက်ထားဆိုဘယ်ကောင်းလဲခဲတဲတဲကြီးပေါ့အဲ့စားနေကနေပြီးမှဒီပြီးတော့တစ်ဖက်ကိုခြံထားတာပေါ့ဗျာသူများလည်းမစားရဘူးပေါ့အောင်တဲ့ဝေစုပေါ့အဲ့နဲ့ဒီအောင်တဲ့ယူလေးတမင်စားပြီးတော့ပြီးတော့စားတာပေါ့ဗျာသူစီတဲ့စင်းစားလဲစားနေဘောလည်းပေါ့ယူလိုက်ရကောင်းမလားမယူလိုက်ရကောင်းမလားပေါ့အဲ့လိုစဉ်းစားစောစောတော့ထားပြခဲ့မလို့ဥစားတယ်အဲ့ဒီမှာယူလိုက်ရကောင်းမလားမယူလိုက်ရကောင်းမလားနောက်ဆုံးမိတော့မှဒီလိုရှက်သွားတိတ်တက်တာမင်းသားမှာရတော်ရရနဲ့နမ်းမ3ဆောင်ထားပြီးတော့ဝမ်းမြောက်ဝမ်းသာထွက်တယ်အောင်သိရင်မင်းမအမဲသားတစ်ဖက်နဲ့ဒုက္ခရောက်လိုက်တာအဲ့မှာတပည့်တော်ရှက်ပြီးတော့တယောက်တည်းဘယ်သူမှလည်းမသိဘူးအဲ့ဒါထားပြီးကြောမျိုးလက်စိပြီးတော့ထောင်ထဲမှာတဲထားတဲ့ 3D လေးရှိတယ်အဲ့ 3D လေးကိုသွားပြီးတကယ်ရှိခိုးပါတယ်ဖျားမဟုတ်ဘူးတော့တိတ်တက်တာမင်းသားကိုရှိခိုးတာတိတ်တက်တာတကယ်ယောက်ျားကောင်းဆိုအဲ့ဒါနော်
ပြီးတော့စီကိုတာလည်းမစကားပြောတာစိတ်တက်တာကိုလှမ်းစကားပြောစိတ်တက်တာအရှင်ဟာတကယ်ကိုယောက်ျားကောင်းပဲပြီးတော့မှအမေလားကျွန်တော်မှအမေလားတစ်ဖက်နဲ့တော့ဒုက္ခရောက်ခဲ့တာနော်တကယ်တော့ပါတယ်လို့ဆိုအဲ့လိုရှိကိုတပြီးတော့ဒီဖျားရှိကိုတာလည်းမဟုတ်ဘာမှလည်းမသိပြီးတော့အောက်ကသာလည်းမဟုတ်စကားပြောနေတာပြီးတော့ဆိုတာဗျာပြီးတော့အဲ့လိုပေါ့လေလှရဲလေဘာသာရေးကိုကြည်ညိုတတ်ပါတယ်တခါတည်းပေါ့နော်ခါကသိနေပေါ့ပြီးတော့တခါလေးလည်းနေပြဿနာကနေလည်းနေတာပါပဲဒါမှမဟုတ်အားလုံးဘုန်းကြီးတွေမှာပြီးတော့မကြိုက်တဲ့မကြည့်ရဟုတ်လားတပည့်တွေနဲ့လည်းဆိုတော့ပါလေဒါမှအေးတော့လာတော့ပြင်ပေးတယ်အဲ့ကိုဒီလွှတ်ရှင်လိုက်မယ်ဒါမှအားလုံးကိုဆိုတဲ့ခါမှာဘုရားရောတရားရောတန်ခါအစုတကယ်ကြည်ညိုပါဗျာအဲ့ဒီကြည်ညိုတဲ့စိတ်နဲ့ပြီးတော့အရှင်ဘုရားတို့လိုက်တော့မှတယ်ဗျာအရှင်ဘုရားတို့လောကရဲ့ခေါင်းဆောင်ဆိုတာကရှင်ဖို့အတွက်ခေါင်းဆောင်သိဖို့အတွက်ခေါင်းဆောင်ရှင်ရေးခေါင်းဆောင်သိရေးခေါင်းဆောင်ဖြစ်အောင်ကြိုးပမ်းတော့ကြပါလို့တယောက်တိုင်းပြီးတော့ညီကိုချုပ်ပါတယ်